စုံလုံးပဲပြတ်ပြီးတော့ကျွန်မနှုတ်ခွက်ဘက်တော့ဒီနေ့မှဝေငှသွားခြင်း ਨੇ ရှင်မကုခရွင့်အခန်းကြီးနှဲ့အငွေ22ကအဖြစ်ပြည့်နေတူကျွန်မဝေငှသွားခြင်းတာဖြစ်တယ်အတူတူပဲဖတ်ကြည့်ရအောင်ရှင်မကုခရွင့်အခန်းကြီးနှဲ့အငွေ22၎င်းဒီဟောင်းလို့တရေဘူး၌အတ္တသောစပြစ်ရီကိုထဲ့လေမရှိထိုးထူးထဲ့ရင်အတ္တသောစပြစ်ရီတရေဘူးကိုစုပ်ခွဲသဖြင့်စပြစ်ရီသည်យိုရွိတရေဘူးလဲပြည့်စည်တက်ဤ အတ္တသောသပြေရေကိုအတ္တသောတရေဘူး၌ထဲရသည်ဟုမိန်တော်မူ၏အဒီအဖြစ်အပျက်ကယေရှုခရစ်တော်ဘုရားကလူတွေကိုတွန့်တန့်နေအခြေမှပြောတယ်လူတွေကလာပြတော့ယေရှုပြောတယ်ကိုရောကိုရဲရဲ့တပည့်တွေကအစာမရှောင်မှုယောဟန်တပည့်တွေကအစာရှောင်နေကြတယ်ကိုရဲရဲ့တပည့်တွေကိုအစာရှောင်မှုရန်တွက်ပြောပါစသဖြင့်လာပြောတဲ့အခါမှာယေရှုကပြန်ပြောတဲ့စကားတခုဖြစ်ပါတယ်ဒီဥပမာရဲ့အပေါ်မှာလည်းယေရှုဥပမာပေးတဲ့အရာဘာလဲဆိုရင် ဟောင်းတော့အထေကိုအစ်သက်တော့ပိတ်စာ ਨੇ ဖာလိမရှိဘူးเนาะအကယ်လို့အလိုမျိုးဖာလို့ရှိရင်အဝိကပိုပြီးတော့မှသူ့ရဲ့အပေါက်ကเนาะเจလာလိုက်မယ်ဒီပြင်ဒီလိုပဲတရေဘူးအဟောင်းထဲမှာလေသပြေရေအစ်သက်ကိုထဲလေးမရှိဘူးဆိုပြီးတော့အာเนาะဒီဥပမာနဲ့ယေရှုကပြောခဲ့တယ်ဆိုတော့ကျမတို့တွေ့ရအဲ့ဒီမှာတရေဘူးအစ်သက်ဒီเนาะတရေဘူးအစ်သက်ဒီဖရာသခင်အလုံးလုံးမဲ့ ဖုရားသခင်ရဲ့စပြည့်ရအတ္တလာဖို့ရံအတွက်မရှိမဖြစ်လိုအပ်တဲ့အရာတစ်ခုဆိုတာကျွန်တော်တို့မြင်တွေ့ရဖုရားသခင်ဟာသူ့ရဲ့ဝိညာဉ်တော်ဒီနေ့စပြည့်ရအတ္တဆိုတာကတန်ရှင်သောဝိညာဉ်တော်ကိုပုံဆောင်တယ်တန်ရှင်သောဝိညာဉ်တော်ရဲ့အတ္တသောဘိသိိတ်ခြင်းဘုန်းတော်မျက်မှောက်တော်ထူးခြားစွာအလုံးလုံးခြင်းဒီအရာကိုပုံဆောင်တာဖြစ်တယ်စပြည့်ရအတ္တဆိုတာဖုရားသခင်ထာမရလာသောဘုန်းတော်ကိုပုံဆောင်တယ်ဒါပေမဲ့ ဇပြည့်ရေဘူးဆိုတာကတော့ကျမတို့ရဲ့အသက်တာပုံစံတာဖြစ်ပါတယ်။ဇပြည့်ရေဘူးအဟောင်းဆိုတာဒီဇပြည့်ရေဘူးအဟောင်းဆိုတာကျမတို့ရဲ့အသက်တာရဲ့ပုံစံအဟောင်းနေ။တည်ရေဆိုတာကျမတို့ရဲ့ပုံကိုယ့်ရဲ့အသက်ရှင်မှုပုံစံတွေကျမတို့ရဲ့စနစ်တွေဟောကျမတို့ရဲ့တွားတာလှုပ်ရှားမှုပုံစံတွေကိုပြောတာဖြစ်တယ်။ကျမတို့ရဲ့အသက်တာကအသက်ဖြစ်မှာပဲ။ဖရာသခင်ရဲ့ ဝိညာဉ်တော်ရဲ့ဘုန်းတော်အသက်မျက်မှောက်တော်အသက်ဘိတ်သိိတ်ခြင်းအသက်ကနေရာယူလို့ရမယ်လို့ဖခင်ကဒီနှုတ်ကပတ်တော်အဖြစ်ပြောနေတယ်။ယေရှုခရစ်တော်ကဒီ principle ကိုအရင်နေ့မှာလာတဲ့လူတွေကိုပဲ填ပေးတာမဟုတ်ပါဘူး။ကျမတို့အားလုံးကို填ပေးနေတယ်။ဒီညာမကခက်တဲ့အဆက်ဆက်ပြောင်းသွားရင်လည်းပဲပြောင်းလဲသွားမှာမဟုတ်ဘူး။ဒီညာမကအမြဲတမ်းအ مكن နေအောင်မှဖြစ်တယ် အမေကျမတို့မျိုးစစ်တွေတစ္ဆက်ပြီးပြောင်းသွားရင်လေဒီညี่ยမအတိုင်းမေးဖခါကဆက်လက်ပြီးတော့အလုံးလုံးနေအုံးမှဖြစ်တယ်ဖခါသခင်ちゃんကအသက်တော့အရာတွေကျမတို့ရဲ့အသက်ဓာတ်တွေမှာလိုချင်နေစွန့်ရဲကျမတို့ကိုယ်တိုင်းကအသက်ဖြစ်ရမယ်အသက် to structure St so structure ဆိ so ုတော့တကယ်ပဲဆိုစနစ်နော်ကျမတို့အိမ်တိမ်ဆောက်တဲ့အခါမှာသူ့ရဲ့ structure ရှိရပြုံစံဆိုရရှိရအဲအဲ့ဒီအပေါ်မှာညမ်းအပေါ်မှာမူတည်ပြီးတော့လူတွေကဘာလို့လဲဆိုတော့တည်ဆောက်ရတယ်ဒီလိုပဲဘုရားသခင်ကျမတို့ရဲ့အသက်တာမှာလဲကျမတို့ရဲ့အသက်ရှင်မှုပြုံစံအချို့တွေပြောင်းလဲမှသူ့ရဲ့ဘုံတော်အသက်ကကျမတို့ရဲ့အသက်တာကျမတို့ရဲ့မိသားစုအသက်တာကျမတို့ရဲ့အသင်းတော်ရဲ့အသက်တာထဲမှာဘုရားသခင်အလုပ်လုပ်လို့ရမှာဖြစ်တယ်အာမင် ဖခါကတော့အတ္တတော်အမှုကိုပြုတ်ချတယ်ဖခါဖြစ်တယ်။ဟာလေလုယာ။ဘယ်နှယောက်ယုံကြည်လဲ။ကျမတို့ဖခါခင်ကမနေ့ဒီနေ့တော့တူချင်တဲ့ဖခါမဟုတ်ဘူး။နောက်ရက်မှာပင်လေတာရွေ့ကြီးမာတဲ့အမှုတွေကိုထပ်ပြီးတော့ပြုတ်ချတယ်ဖခါခင်ပြတယ်။အာမင်။သူ့ရဲ့ဘုံတော်ခစ်တဆက်ပြီးသဆက်ပို့ပို့ပြီးတော့ကြီးမာလာတယ်။သူ့ရဲ့ဝိညာဉ်တော်ကြီးလှုပ်ရှားမှုတွေကခစ်တဆက်ပြီးသဆက်ပို့ပို့ပြီးတော့လိုင်းလုံးကအရှိန်ဟုန်ကြီးလာတယ်ဆိုတော့ကျမတို့တွေ့ရတယ်။ထိုးဖောက်မှုတွေပို့ပြီးတော့ကြီးလာတယ်။သူ့ရဲ့နိုင်ငံတော်ကတာရွေ့ကျေပြန့်လာတယ် အမေဒါပေမဲ့ကျမတို့အဲ့ဒီအဲ့လိုမျိုးဖျားတာအပြောင်းလဲတွေလုံချင်တဲ့အထဲတဲမှာကျမတို့ကအရင်လုံကအတိုင်းနဲ့နေခဲ့လို့မရတော့ Okay ညီကမမတို့ဟုတ်ပါတယ်။သပြေဘူးအသက်ဆိုတာကနော်ကျမတို့တစ်ချိန်လုံးကသင်ဟာဘူးအသက်ကဲတို့ဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့အချိန်ကြာလာတဲ့နဲ့အများအဲ့ဒီဘူးအသက်ကဘာဖြစ်သွားလဲ။တဖြည်းဖြည်းနဲ့ဟောင်းသွားတယ်။အဲ့ဒီကမှကျမတို့ဘာပြန်ဖြစ်ဖို့လို့လဲ။ သက်တော့အသက်တာနဲ့ပြန်လေအသက်ရှင်မှုရန်တော့လိုတယ်ဟုတ်လားမဟုတ်ဘူးလား update လုပ်ဖို့ရန်တော့လိုတယ်အာမင်အစ်ကျွန်မတို့ရဲ့အသက်ရှင်မှုပုံစံတွေကျွန်မတို့ရဲ့စနစ်တွေကျွန်မတို့ဘယ်လိုတွားလာကြလဲဒီအရာတွေပြင်ဆင်မှပဲဖရားဘက်ကနေပြီးတော့သူအသက်လုတ်ချတဲ့အရာကိုကျွန်မတို့ရဲ့အသက်တာမှာလုတ်လာမှာအဲဘုန်းတော်အသက်လာဖို့ဆိုတာဖရားသခင်အတွက်အသက်ပြင်ဆင်နေတဲ့သူတွေနဲ့ อัตตะเปลี่ยนสินနေတဲ့လူတွေလိုအပ်တယ်အဲ့တော့ဓမ္မဟောင်းခင်မှာဆိုရင်လူတွေကဖခင်နေ쫓ို့ဘို့ရံအတွက်သူတို့ပြင်ဆင်ရတဲ့အရာကကျမတို့နော်တဲတော့မှာဖခင်နေ쫓ို့ဘို့ရံလဲသူတို့ပြင်ဆင်ရတယ်အဲ့ဒီခင်မှာဖခင်အလုလုတဲ့ပုံစံကအခုခင်နဲ့မတူဒါပေမဲ့အဲ့ဒီခင်မှာတော့အဲ့ဒါကသူတို့အတွက်တရေဘူးအစ်စ်ပဲ သူတို့တပုံစံအစ်တစ်ခုဖြစ်တယ်။အဲသူတို့ကဘာလုပ်ရရတလေဆိုရေရစ်ရဟိတ်ရှိရတယ်။အလေးဝိသားရိရှိရတယ်။သူတို့ရဲ့အစ်တစ်ဒီသူတို့ရဲ့နော်ဒီပြုမိခဲ့တဲ့ဒုစရပြစ်တွေကိုဖြေလှုပ်ဖို့ရဲ့သူတို့ရစ်ပူဇော်ရတယ်။ဒါသူတို့ရဲ့စနစ်တစ်ခု။အဲ့ဒီစနစ်မရှိဘဲနဲ့သူတို့ဖယားနဲ့တွေးလို့မရ။ကေအဲ့တော့ဖယားနဲ့တွေးခြင်းနဲ့ကွာဆိုတိုင်းတွေးလို့ရတာမျိုးမဟုတ်။ဖယားခြင်းအဲ့ဒီကာလအတွက်သူရဲ့ဖွင့်ပြခြင်းသူရဲ့အလွတ်လောက်ခြင်းပုံစံဆိုတာရှိတယ်။ तीजा 나라မှာချိုးတော့လူတွေဒါနားလေပို့ရန်အတွက်လိုအပ်တယ်အချောငါဖရဲနဲ့တွေ့ချင်းတိုင်းတွေ့လို့ရမယ်လို့ခြင်းတယ်ဟုတ်ပါတယ်ဖရဲတခင်ကတော့ရှာရင်တွေ့မယ်လို့ပြောထားတယ်ဒါပေမဲ့ရှာတဲ့အခါမှာဖရဲနီးလန်းတဲ့ဖရဲကိုရှာတက်ဖို့လိုတယ်အဲ့ဒီကာလမှာဖရဲတခင်အလုံးလုတ်ခဲ့တဲ့ပုံစံကအဲ့ဒီတရေဘူးပုံစံနဲ့ဖြစ်တယ်အဲ့ဒီ ဖုရားသခင်ရဲ့မျက်မှောက်တော်မှာယေဘရဟိကတိုးမရတဲ့ယေဘရဟိမင်းကအသင်ရှင်ဆုံးဌာနရေကိုဝင်ပြီးတော့လူတွေအပြစ်အတွက်ယေပူဇော်ရတဲ့ဖုရားသခင်ရှိမှအပြစ်တွေကိုဝင်ချတောင်းမှအဲ့ဒီခါမှာဖေရကအပြစ်လွတ်ပြီးတော့လူနဲ့ဖေရပြောင်းလဲပြီးတော့သက်မျက်ခြင်းအခွင့်ရတယ် အဲ့ဒီဂျီပရိုဟဲ့မင်းတယောက်ထဲရပဲဖယားရဲ့ဘုံတော်ကိုမြင်ရတယ်။အဲ့ဒီစနစ်နဲ့ဖယားကတွားခဲ့တယ်။အဲ့ဒီချိန်ကာလအတွက်ဒါဟာသူတို့အတွက်ဖွင့်ပြခြင်း။သူတို့အတွက်ဖယားရဲ့ဘုံတော်ကိုမြင်တွေ့ရတဲ့ပုံစံ။နားလည်မလားညီကိုမောင်မတို့ဒါသူတို့အတွက်ဇပြည့်ရေဘူးအစ်စ်ဖြစ်ခဲ့တယ်။အဲ့ New Revelation ပဲ။သူတို့အတွက် New kinds တော့တကယ်အသက်ရှင်မှုပုံစံတစ်မျိုးဖြစ်တယ်။ဒါပေမဲ့အဲ့ဒီဟာကအခုကာလအတွက်တော့မဟုတ်တော့ နှစ်ချาล ਾਰੇ ခါမှာယေရှုခရစ်တော်မြေကြီးကိုလာတဲ့အခါမှာတော့ကျမတို့ကဖျားယေရှိ့ကိုတော်ဝင်မို့ရန်အတွက်ရစ်ကောင်လေးကျမတို့ပူဇော်စရာမလိုတော့ဘူးရစ်ဘ ్రో ဟိတ်ကကျမတို့ ကျမတို့ရဲ့ယစ်ရောဟေကယေရှုခရစ်တော်ဖြစ်သွားပြီးတော့ယေရှုကကျမတို့ကိုယ်စားအပြစ်ဖြေရာယစ်ကိုတခါတည်းပူဇော်တယ်။နောက်တခါအချိန်ချိန်တစ်နှစ်ကိုတခါဣသရေလလူတွေတောထဲမှာနေတော့ငါလုတ်တလို့မျိုးလုတ်เสียမလို့တော့တစ်နှစ်ကိုတချိန်သွားတာမဟုတ်တော့တခါတည်းနဲ့ယေရှုကကျမတို့ရဲ့အပြစ်ရှိသည့်မြောက်အတိတ်တုန်းကယခုပြစ်ဆုံးပန်ကာလနဲ့အနာဂတ်မှာပင်လေကျမတို့ပြုမဲ့အပြစ်များအားလုံးကိုသူဟာအပြစ်တွေအားလုံးကိုယူဆောင်ပြီးတော့ ကိုကိုရိုင်းကရစ်ကောင်းအဖြစ်နဲ့ကျမတို့အပြစ်တွေအားလုံးကိုယူဆောင်ပေးသွားတယ်။အာမင်အဲကျမတို့ဒီယေရှုခရစ်တော်ဒီဟိုတော့ယိပရဟိမ့်ကြောင့်ကျမတို့ဟာအပြစ်လွတ်ခွင့်ရတယ်။ဒါဟာဒီခေတ်ကာလအတွက်ဘုရားသခင်ဖွင့်ပြတဲ့ Revelation အာမင်အဲဘုရား ਨੇ တွေ့ဖို့ရန်အတွက်အငဲမှာကျမတို့ဟာဘုရားတခင်ရဲ့ ပြုတ်ပြင်းတဲ့ပုံစံအသက်သေးမှာအသက်တော့ပုံစံနဲ့အသက်ရှင်ရတယ်နားလည်မလားမသိအစ်ကိုတို့ကပုံစံအဟောင်းနဲ့깟ပြီးတော့ဖယားသခင်ရဲ့ဘုံတော်အသက်သေးမှာလာပြီးတော့အသက်ရှင်လို့မရောက်ဖယားရဲ့ခုဘုံတော်အသက်သေးမှာတင်းရအသက်ရှင်မဲဆိုရင်အရင်တုန်းကဖယားပြိုးခဲတဲ့ပုံစံနဲ့ပဲသွားလို့မရတော့ဒီထိနားလည်မယ်လို့ကျမယုံကြည်တယ် โอเคဒါဆ okay, so ိ me, aya, at bon aya, at ုရင်နေ ma, u, ာင်ကာလမှာဖုရားအလုပ်လုပ e ်မဲ ve, u, ့အရာတွေမ at ှ go, ာလေဖုရ so ားရဲ့အတိတ်သေ so ာဘုံတေ at ato, ာ်ဖုရားသခင်ရဲ့အတိတ်သောမျက်မှောက်တော်တွေမှာကျမတို့တွားမယ်အခါမှာကျမတို့ကအခုလက်ရှိပုံစံယခုလက်ရှိအနေထိုင်နေပဲကျမတို့တွားလို့မရတော့ဖြစ်တယ်ဖုရားသခင်ကကျမတို့ကိုဘာလို့ဖို့သူ့ရဲ့တောင်းဆိုမှုတွေဟာပို့ပို့ပြီးတော့ညံ့လာတယ်ဆိုတာကျမတို့မြင်တွေ့ရအတိတ်သောစပြစ်ရေဘူးဖြစ်မှ အသက်တော်စပြည့်ရေကိုဖခင်ကတွန်းလောင်းလိမ့်မယ်။အာမင်။အဲ့တော့အသက်တော်စပြည့်ရေဘူးကအရင်ဥဆုံးပြင်ဆင်ရမှာ။ဘူးပြင်ဆင်ထားပြီဆိုရင်စပြည့်ရေကလာလိမ့်မယ်။ကျွန်တော်ထပ်ပြောမယ်။ဘူးပြင်ဆင်ထားပြီဆိုရင်စပြည့်ရေကလာလိမ့်မယ်။စပြည့်ရေကလာဖို့ရန်တော့မခတ်ဘူး။အဲ့ဒါဖခင်သခင်စီကနေဖြစ်တဲ့အတွက်ကြောင့်ဖခင်သခင်ကအသက်တော်အမှုတွေမြေကြီးမှာပြုတ်ဖို့ရန်တော့စိတ်အားကြီးတယ်ဖခင်သခင်ဖြစ်တယ်။ အမေအဲ့ဒီအပိုင်းဟိုတင်းစိတ်မပူပါနဲ့ဖခင်ရဲ့မျက်မှောက်တို့ဘုန်းတော်အစ်လက်လာဖို့ယံတို့ကခတ်နေတာမဟုတ်ခတ်နေတာကဘာလဲဆိုတော့ကျမတို့ကစပြည့်ဘူးအစ်ဖြစ်ဖို့ယံတို့ခတ်နေတာနှစ်တစ်နှစ်နဲ့တစ်နှစ်ကျမတို့ဟာအစ်ဖြစ်မလာဘဲနဲ့အဟောင်းနေမှာပဲကြံခေလို့မရဘူးဖခင်သခင်ကအစ်ဖြစ်လာဖို့ယံတို့ကျမတို့ကိုတောင်းဆိုတယ်အဲ့တော့ကျမတို့စံစာတွေမှာကြည့်မြင်ဆိုရင် အခုတို့လူတွေဟာဘုရားရဲ့အမှုသက်တွေကိုမလိုက်တဲ့အတွက်ကြောင့်ဆုံရှုံသွားတဲ့လူတွေရှိရယ်ဆိုတော့ကျမတို့တွေ့ရဗက်ဒီစန်စီယာယောဟန်ဗက်ဒီစန်စီယာယောဟန်ကယေရှုလမ်းရဲ့လမ်းကိုပြင်ဆင်တဲ့တမန်တော်ဖြစ်တယ်။သူကဘိတ်သိက်ရှိတော်လူတယောက်ပါယေရှုခရစ်တော်ကြွလာတဲ့အချိန်မှာယေရှုကိုပင့်လျင်အမှုတော်ထက်မှာအမှုတော်ဆောင်ဖို့ရန်အတွက်ဘိတ်သိက်တဲ့ယေဘရောဟိတ်တယောက်ဖြစ်ခဲ့ပါတယ်သူကသူက သူ့ရဲ့လာခြင်းအချိန်မှာဖခင်သူ့ကိုဖွင့်ပြတဲ့အရာဘာလဲဆိုတော့နောင်ဒတရားကိုကြီးညာဖို့ရန်အတွက်ဖြစ်တယ်။အဲ့တော့သူကလူတွေကိုဩကောင်းနေနိုင်ငံတော်တီလူနီးပြီးနောင်ဒရကြလောဆိုပြောတော့ဝေမြ။အဲ့လိုဝေမြတဲ့အခါမှာလူတွေဟာဒီဖခင်ရဲ့ authority ဖခင်ရဲ့အခွင့်အာဏာနဲ့ယောဟန်လာတယ်ဆိုတာကိုမြင်ရတယ်။ယောဟန်ဘိတ်သိက်ရှိတယ်။သူဝေငှတဲ့အခါမှာလူတွေကနောင်ဒရကြပြီးတော့ ဒီဗတ္တိဇံကိုခံကြတယ်ဆိုတော့ကျွန်တော်တို့ကျမ်းစာမှာမြင်တွေ့ရတယ်။အာမင်။အဲ့တော့ဗတ္တိဇံဆီကယောဟန်ရဲ့ ministry ကတနည်းအားဖြင့်ပြောရမယ်ဆိုတော့တတော်လေးကိုထိရောက်ခဲ့တယ်။လူတွေကိုငောင်တရပြီဖះစီကိုပြန်လှည့်ခဲ့တယ်။နော်ပြန်လှည့်စေခဲ့တယ်။ဒီအပြင်သူကလူမျိုးတွေကို nodes ထားစေတဲ့လူတယောက်လို့ပြောရင်လည်းမှားအောင်လူတွေအများကြီးအိတ်ခက်မှာပြောင်းလဲကြတယ်။ဘုရားကိုမယုံကြည်ဘဲနဲ့နော်ဘာသာကြီးလုပ်နေတဲ့လူတွေကိုလည်း ယောဟန်ကသွားပြီးတော့ပြောတယ်နော်မွေဆိုးအမျိုးတွေပြောင်းလဲဖို့ရတဲ့အတွက်သူဟာတကယ်ကိုအခွင့်အာဏာနဲ့သွားပြီးတော့အမှုဆောင်ခဲ့တဲ့လူတယောက်သူနဲ့သူ့ရဲ့တပည့်တွေကလူတွေအားကြပြီးတော့အတူယူရတဲ့လူတွေဆိုတော့ကျမတို့မြင်ရတယ်အဲတော့လူတွေကတော့လာပြောတယ်လေယေရှုကိုကိုရောကိုရရဲ့တပည့်တွေကအစာလည်းမရှောင်ဘူးယောဟန်တပည့်တွေကအစာရှောင်တယ်။တနည်းပြောပြောမယ်ဆိုသူ့ရဲ့တပည့်တွေကလေတကယ်ကိုဖះကိုယူးသေးတဲ့ဂိုင်းဆိုင်နဲ့စသဖြင့် အဲ့လိုမျိုးเนาะတကယ်ကိုဖခင်နဲ့ပတ်သက်ပြီးစိတ်အားကြီးတဲ့လူတွေဖြစ်ပါတယ်အခစ်တခစ်ရပြောရမယ်ဆိုရင်เนาะဂျေကိုဖခင်အထုံးပြတဲ့လူတွေဖခင်ရဖွင့်ပြခြင်းနဲ့တွေ့ရတဲ့လူတွေဖြစ်ခဲ့တယ်ဒါပေမဲ့အဲ့ဒီကာလမှာအလောလောထဲပုံစံဟာဂုံလူနီးပြီဘာဖြစ်လာလဲဆိုရေရှုခရစ်တော်ဖခင်ရောက်လာတဲ့အချိန်မှာသူရဗတိဇံပေးနေတဲ့ယောရံမြစ်ကိုယေရှုခရစ်တော်ရောက်လာတဲ့ခါယေရှုကသူ့ရှေ့မှာပေါ်လာတဲ့ချိန်မှာယောဟန်သိတယ် ယေရှုကသူဟောနေတဲ့တရားအတွက်ဗက်တီဇန်ခံအောင်မှမဟုတ်သူဟောနေတဲ့တရားကနောင်တရပါဖိတ်ကောင်းနေနိုင်ငံတော်တည်လို့နေပြီဒါမဲ့ယေရှုကနောင်တရစရာဘာမှမရှိယေရှုကအပြစ်နဲ့ကင်းစင်သောသိုးငယ်ဖြစ်တယ်။အာမင်အဲ့တော့ယေရှုကအပြစ်ကင်းသောသူဖြစ်တဲ့အတွက်သူတို့ရဲ့ ministry မှာယေရှုရောက်လာခြင်းကမင်းရှိယသူ့စီကိုကြွလာခြင်းဖြစ်တယ်။သူရဲ့ ministry ဟာ outdated ဖြစ်သွားပြီ။တနည်းအားဖြင့်ပြောမယ်ဆိုရင်ဒီနည်းလမ်းနဲ့ဆက်ပြီးတော့သွားလို့မရတော့ဘူး ယေရှုရဲ့ဟောပြောတဲ့တရားကဆက်ပြီးတော့သူ့ရဲ့ ministry ကိုတည်ဆောင်သွားမယ်ဆိုတာသူသိတယ်။ဘာလို့ဆိုသူ့ရဲ့ ministry ကနောင်တရဖို့အထိပဲပြောရတယ်။ဒါပေမဲ့နောင်တရပြီးပေမဲ့လူဟာဆက်လက်ပြီးပြောင်းလဲဖို့ यान အတွက်ကကျမတို့ရဲ့နှလုံးသားတွေကနောင်တရပေမဲ့လည်းပြန်ပြီးတော့ကိုယ်နောင်တရတဲ့အဖြစ်ကိုပဲပြန်လုံးမိတကြရမဟုတ်ဘူးလား။ အမေကျမတို့နှလုံးသားကိုပြောင်းလဲပေးနိုင်မယ့်အရှင်သခင်လို့အပ်တယ်အာမင်မေရှိယကိုလို့အပ်တယ်အဲ့ဒီမေရှိယသူ့ရှိကိုရောက်လာတဲ့ခါမှာသူ့သဘောပေါက်တယ်ငါရဲ့ ministry ဟာအချိန်ကုန်ပြီအဲဒါကြောင့်မို့သူဒီလိုစကားလေးတစ်ခွန်းကိုပြောတယ်သခင်ကတာ၍တိုးပွားခြင်းရှိပါစေကျွန်တော်ကသာ၍ယုတ်ယုတ်ခြင်းရှိပါစေ you increase and i decrease ဆိုပြီးတော့သူကပြောခဲ့တယ် ဒီရောက်ကျင့်ပါမြင်ရတယ်ဆိုတော့ယောဟန်ကနော်ယေရှုခရစ်တော်ရဲ့သေဆောင်တဲ့ message ယေရှုခရစ်တော်ရဲ့သေဆောင်လာတဲ့ structure principle system ဟာဒီခေတ်ကာလအတွက်အလုတ်ဖြစ်မဲဆိုတာကို तू မြင်တယ် तू သဘောပေါက်တယ်ဒါပေမဲ့ဝမ်းလေးစရာကောင်းတာကဘက်ဒစ်စန်စရာယောဟန်ကယေရှုနောက်ကိုလိုက်ခဲ့တဲ့လူတယောက်တော့မဟုတ် Yesu Khatoe ministry ကိုသူတဘောပေါက်တယ်တဘောပေါက်တယ်ဒါပေမဲ့သူတဘောတူပြီး like ခဲ့တဲ့လူတယောက်တော့မဟုတ်အဲကြောင့်ကျမတို့လူတော်တော်များများကိုကျမတို့မြင်ဖူးတယ်ဖီးယားသခင်ဒီခင်မှာဘာအလုံးလုံးနေလဲဆိုတာတိတယ်ဒါပေမဲ့မိစေတင့်တိတိုင်းအဲ့ဒီနေရာမှာပါဝင်သွားတာမဟုတ်အကျောတဘောပေါက်တယ်ဆိုရင်ဉာဏ်မှာပဲရက်တန့်သွားတဲ့လူတွေရှိရှင် အဘဒိဇန်စီယာယောဟန်ကအဲ့လိုမျိုးရက်တန့်သွား။အဲဒါဆိုသူရဲ့ ministry ဟာနော်တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်ဆက်ပြီးတော့သူတို့ဟာဆက်သွ óa နေစေပဲ၊သူဟောနေကြတရားကိုသူဆက်ဟောနေစေပဲ။ဆရာတို့လည်းညီမတို့တွေးရတယ်။သူသိတယ်ဒီဒီ message ကအချိန်ကုန်ပြီးခရစ်တော်ဖခင်က လူတွေကိုလွတ်မြောက်ချင်းတရားလူတွေကိုကေတင်းချင်းတရားကျေးဇူးတော်တရားကိုတည်ဆောင်လာတော့သူဖြစ်တယ်ဆိုတာ तू သိပြီဒါပေမဲ့လေ तू อ่ะတို့ရဲ့ all ministry ကို तू လက်မလွတ်နိုင် तू ရဲ့အရင်လုံနေကြပုံစံကို तू လက်မလွတ်နိုင်အဲ့ဒါကျွန်မတို့တတိထားရမယ်အရာဖြစ်တယ်တခါလေးမှာကျွန်မတို့ကဇုံတစ်ခုကိုအကြာကြီးလွတ်ခဲ့တဲ့အတွကြောင့်လက်လွတ်ဖို့ရန်တော့တိတ်ခတ်တယ် တဲ့ zone တခုကျမတို့ဟာလှုပ်ပါးများလာတဲ့အခါမှာဒါကိုမလှုပ်တော့ဘဲနဲ့ဖခင်ရဲ့အစ်ဖွင့်ပြခြင်းနဲ့မှာသွားရမယ်ဆိုရင်ကျမတို့ကကြောက်ရွံ့နာ comfortable မဖြစ်ဘူးတတ်တောင့်တတ်တာမဖြစ်ဘူးအပြောင်းလဲမလှုပ်လို့အဲဘက်ဒိစန်ဆီယာယောဟန်ကအဲ့လိုမျိုးဖြစ်ခဲ့ဒါဒီအရာကပြဿနာရှိလားမရှိဘူးလားဆိုတော့ကျမပြောမယ်အဆုံးသက်ကိုကြိလိုက်ပါဘက်ဒိစန်ဆီယာယောဟန်က နောက်ဆုံးမှာသူတိတ်ဆုံးကနီးမှာဗာပြောလေးဆိုယေရှုစီကိုလူတယောက်လှုပ်ပြီးတော့ပြောတယ်ရှင်မသေးခရစ်ဝင်ခန်းကြီးဆက်တဲ့အငယ်23မှာကျွန်မတို့ဖတ်ကြည့်ရအောင်ခရစ်တော်ပြုတော်မူသောအမှုတော်ကိုယောဟန်သည်ထောင်ထဲမှာကြားတော်အခါမိမိတပည့်နှယောက်ကိုစေလွှတ်၍ကိုတော်သည်ကြွလာတော်မူမှန်တော်လို့တို့မဟုတ်အခြားသောသူကိုညှော်လင့်ရပါမည်လို့ဟုမေးလျှောက်စီမှာဒီမှာပါများလဲ ကိုယ်တော်ဒီချွာလာတော်သူမှန်လားတနည်းနဲ့ပြောမယ်ဆိုရေရှုရဲ့မေရှိယဖြစ်ခြင်းကိုပင်လည်သူမေကုန်ထုတ်တယ်ဗက်တေဇန်ဆရာယောဟန်ကယေရှုကိုမေရှိယပါဆိုပြီးအားလုံးကိုမိတ်ဆက်ပေးတယ်ယေရှုကိုအမှုတော်ထဲမှာစတဲ့အမှုတော်ဆောင်ဖို့ရန်အတွက်ဘိသိက်ပေးတော်သူဖြစ်တယ်ပြီးတော့ တောယေရှုတောင်ပိကြင် जा မလို့ကောင်းကင်နေဖြန့်လှီးပြီးတော့နော်အဲ့နေမှာပြောရမလေဆိုတကယ် signs and wonders တွေကိုပြုတ်ခဲ့တဲ့လူတိရဖခင်ကိုယ်တိုင်ကကောင်းကင်ရအတန်လာပြီးဣသဝါငါနှစ်တက်မြတ်တော့ငါရဲ့ချစ်သားဖြစ်ဖြစ်တယ်ဆိုရဲအကြောင်းကိုလေးသူကိုယ်တိုင်ကြားခဲ့ရတယ်ပြောရမလေဆိုသူမှာတက်သေးတွေအများကြီးရှိရယေရှုမှာမရှိရဖြစ်တယ်ဆိုရဲကြောင့် तो मेन กระเดะก็เป็นเล่นติเตอีทวยเฉินนึจูผีบ่เรางามาไถ่ตะอีตูก็งาก็ตีนโนก็เยนัยบัตติซันไปเลยอีตูก็ตีนโนก็มีนัยบัตติซันไปแม้หลูဖြစ်တယ် तू ये नौक का ने को ไหร่ပြောခဲ့တာဒါပေမဲ့ तू ये အဆုံးသက်มาတော့ तू ဟအဆုံးသက်မကောင်းခဲ့ဗာပြောလဲဆိုလို့ရှိရင်ကိုတော့ကမေရှိရလားဒါမှမဟုတ်ကျွန်တော်နောက်တစ်ယောက်ကိုဆော့ရမှာလားว้าวဘာจ้องเลย तू ဟ భ ยา த ခင်ရဲ့အပြောင်လေးတဲ့မှာ မပါဝင်လာတော့လို့ဖြစ်တယ်။အင်းကျွန်းတို့ဟာလုံလေကြပုံစံမှာပဲဆက်ပြီးနေခဲ့မယ်ဆိုအဆင်ပြေမလားအချို့ကမိကုန်ထုတ်တယ်။ကျွန်းတို့ဒါအသားကြနေပြီဒီလိုပဲတွားနေကြဒီလိုပဲလုံနေကြဒီလိုဆက်ကတ်နေကြဒီလောက်ပဲဆုတောင်းနေကြဒီလောက်ပဲအဖို့ခပ်ပေးနေကြဒီအချောင်းရပဲပြောနေကြဒီလောက်ပဲဖျားကိုတိနေကြ လည်းเวพยายามสังกัดณีจ้ะปုံมันจนรอนายเวสุตองเลยปုံมันจนพยาเจ้ามาตะบะตะคาตั้วเรดิ่ไดแม่เสร็จณีลุไม่เอาล่ะดิโลเวเสร็จตั้วยังไม่เอาล่ะมิสโยฮันตะต๋าอูจีบาอะซ้องตะกาวหมู่เหยนตั้วจิมารอหาพยาเยอเปียงเล่เทมาไลบะเปียงเล่ณีปูเหยนตั้วโล่อะดิพยาเยเปียงเล่มาไลบะเปียงเล่บาลุเปียวเรอะคามา ကျမတို့ရဲ့အသက်တာအသက်တော့တည်ရပူဖြစ်နေကိုရံတွေ့လို့ရောဟန်ကသူကိုယ်တိုင်လေးပဲမပြောင်းလဲဘူးအဲ့ဒီပြင်သူ့ရဲ့တပည့်တွေကလည်းယေရှုနောက်ကိုလိုက်သွားတယ်ဆိုတော့ကျမတို့မတွေ့ရဘူးအဲ့ဒီထက်တယောက်ပဲအန်ဒရူးဆိုရယ်နော်အင်ဒရီဆိုရယ်လူတစ်ယောက်ကပဲယေရှုနောက်ကိုဆက်လိုက်ခဲ့တယ်ဆိုတော့ကျမတို့တွေ့ရတယ်အဲ့ဒီလူကတော့တကယ်ပြောင်းလဲပြီးတော့ယေရှုခွစ်တွေတပည့်တော်ဆတဲ့နှစ်ယောက်ထဲမှာနော်ပါဝင်ခဲ့တယ်ဆိုတော့ကျမတို့တွေ့မြင်ရတယ် ဖះရတဲ့ခင်နောက်တစ်ဆင့်အလုံးလုံးတဲ့အခါမှသင်ပါအောင်မလားဒီနေ့မှကျွန်မမေးချင်တယ်မေးကွာဖះရတဲ့ခင်နောက်တစ်ဆင့်အလုံးလုံးတော့မှာသူရဲ့ဘုန်းတော်အတိတ်ကိုမြေကြီးမှာဖွင့်ပြမှာဖြစ်တယ်ဖះကြောင့် service တွေကပုံမှန်တိုင်းဖြစ်တော့မှာမဟုတ်တန်ရှင်တော်ဝိညာဉ်တော်ရဲ့တွန်းလောင်းခြင်းအပြင်ကောင်းကင်ဖွင့်လင့်ခြင်းနဲ့ခံစားရတဲ့နေရာတွေဖြစ်လာလိမ့်မယ်ကောင်းကင်တမန်တွေဆူဝဲတဲ့နေရာဖြစ်လာလိမ့်မယ်လူတွေဟာသင်ရှားစွာနဲ့ဖះရဲ့အတ္တရှင်ခြင်းကိုကြီးမားစွာမြင်လာရတော့မယ်နောက်ဆုံးတော့ကာလာဟာ ကြည်မာတဲ့노타မှုဖြစ်매까라လူရဲ့နှလုံးသားဟာဖယားသခင်ရဲ့မီးလျှံရဲ့လောင်မြိုက်ခြင်းကိုခံစားဖယားရှိလားမရှိလားမသိတာတဲ့ပုံစံမျိုးနဲ့ဖယားသွားတော့မှာမဟုတ်ဖယားကနောက်ဆုံးတော့ကာလာမှာတရေဘူးအစ်စ်ဖြစ်တဲ့လူရဲ့အတက်တာတရေဘူးအစ်စ်ဖြစ်တဲ့အသင်းတော်ရဲ့အတက်တာမှာဖယားအလုပ်လုပ်တဲ့အခါမှာမတူတဲ့ပုံစံမတူတဲ့ဘုံတော် level နောက်တစ်ဆင့်မှာ ဖေယားကအလုပ်လုပ်မှာဖြစ်တယ်ကျမတို့ကိုရိုင်းပလင်ခံစားရတယ်တနှစ်ပီးတနှစ်ဖယားရဲ့ဘုံတော်ຕົန်းလောင်းတဲ့အရာမတူတနှစ်ပီးတနှစ်ကျမတို့လုံနိုင်တဲ့အရာတွေမတူတော့တနှစ်ပီးတနှစ်ထိုးဖောက်နိုင်တဲ့네ပယ်တွေမတူတော့ဖယားတခေဖြန့်ပြခြင်းလေနှုတ်ကပတ်တော်တွေလည်းမတူတော့ตายပြင်မြင်လာရတယ်ตายပြင်ဖယားကိုသဘောပေါက်ခွင့်ရလာတယ်ဟာလေလုယာဝိညာဉ်ရ네ပယ်မပို့ပို့ပြီတော့ အစိတားတွေကဖြိုချချင်းခံရပြီးတော့ဖခင်ရဘုန်းတော်ပိုဖွင့်လက်ချင်းခံကြရတယ်ဒါမဲ့ကျမတို့အဲ့ဒီအသေးမှာသွားမလားတွွင့်လက်ရှိအနေထားမှာပဲဆက်ပြီးရနေမလားဒါမဲ့ကျမပြောမယ်เนาะဝမ်းနေစရာအချို့လူတွေကလက်ရှိအနေထားမှာနေဖို့ရန်တော့ပူပြီးတော့အာသန်နောင်တစင်းကိုသွားရင်အချိုးရှိမယ်ဆိုတော့တိပင်မဲ့ လရှိအနေထောက်ပို့ပြီးတော့တတ်မှတ်တယ်ယောဟန်လိုပဲဖြစ်တယ်ဘက်ဒီစံစရာယောဟန်ကျမတို့သူ ministry စခါစမှာသူဖျားအတွက်အသက်ရှင်ခါစမှာတော့သူ့ရဲ့ message သူ့ရဲ့အသက်ရှင်မှုသူ့ရဲ့စကတ်မှုစ조사အထုံးမှုလုံဆောင်မှုတွေဟာပြောရမေးဆိုရင်အနိုင်ကင်းဖြစ်တယ်တည်ဘူးအစ်စ်ဖြစ်ခဲ့ တယ်နဲ့တချိန် ያ တင်းဆက်ကပ်မှုအခုလက်ရှိအချိန်မှာသင်လုံးနေတဲ့အရာတွေကတချိန်ကအနိုင်ကင်းဖြစ်တာ။စပြည့်ရဘူးအသက်ဖြစ်ခဲ့တယ်။ဒါမဲ့ဆက်လက်ပြီးစပြည့်ရဘူးအသက်ဖြစ်ဖို့ရတဲ့အတွက်ပြင်းစင်ပါ။ဘုရားမောင်ပြင်းစင်ပါ။အာမင်။အဲ့တော့ဒီဆင့်ကိုသွားမယ်ဆိုရင်သွားရမယ်ညားမဆိုတာရှိတယ်။သွားရမယ်ပုံစံဆိုတာရှိတယ်။ လုံးလုံးနေနဘသစင်တွေဝုန်းဆိုရောက်သွားမှာမဟုတ်။နောက်သစင်ဘိတ်သိကျင်းနောက်သစင်ဖွင့်ပြကျင်းနောက်သစဘုံတော်ကိုလက်မခံနိုင်တဲ့အတ္တဓာတ်တွေမှာဖ я ကထိတ်ပေးမှာမဟုတ်။နားလေမ람ဒီယူနီကောမာမရလက်မခံနိုင်တဲ့အတ္တဓာတ်တွေမှာဖ я ကသူ့ရဲ့ဘုံတော်ကိုတွန်းလောင်းရအားလုံးတို့ဒုက္ခရောက်စီလိမ့်မယ်။ကိုကိုရယ်လက်ခံနိုင်မှာမဟုတ်။ အဲ့လိုကြီးမားတဲ့ဘုံတော်တဲ့တောင်းဆိုရစွရင်သတိထားဖို့လိုတယ်။တနေ့မှာယေရှုစီမယောဟန်နဲ့ရောက်ကလာပြီးတော့ပြောတယ်။ကိုရောကိုရောဒီနေ့ကောင်းငယ်နိုင်ငံတော်တည်တဲ့အခါမှာကိုရောရဲ့ကိုရောရဲ့နိုင်ငံတော်တည်တဲ့အခါမှာကိုရောရဲ့လက်ရနဲ့လက်ဝဲဘက်မှာထိုင်ရတဲ့သူတွေကျွန်တို့တို့ဖြစ်စီပါ။မိဆွေဒီဒီတောင်းဆိုမှုကအလွန်ကြီးမားတဲ့တောင်းဆိုမှုဖြစ်တယ်။ကြီးမားတဲ့ဘုံတော်ကိုသူတို့တောင်းဆိုတာ။အဲ့အခါမှာယေရှုကပြောတယ်။မင်းတို့ပါဆိုတောင်းလို့ဆိုမင်းတို့မသိ။ ယေရ <laughs> ှုပြော준တဲ့ပေါ်မှာမင်းတို့တောင်းတဲ့ဆုရဲ့နောက်ကွယ်မှာဘလို့အဖို့ခါတွေပါလဲဆိုတော့မင်းတို့မသိဘူးလို့ယေရှုပြောချင်တာ Next level anointing next level glory အတွက် next level demand ကြီးရှိတယ်။ not the simple down ဆ so ိုမှုကြီးရှိတယ်။အဲဒါကြောင့်ယေရှုကပြောတယ်တို့တို့ကငါခနဲ့ဗတ္တိဇံတင်တို့ခံနိုင်လားငါတောက်တဲ့ခွက်ကိုမင်းတို့တောက်နိုင်လားယေရှုတောက်တဲ့ခွက်ပါလေ လူတွေအားလုံးရဲ့အဖြစ်ကိုသူရဲ့အပေါ်မှာတင်တယ်။ကိုရောဤခွက်ကိုလွှဲလို့ရရင်လွှဲတော့ပါစီ။ဒါမှမေကျွန်တော်အလိုတိုင်းမဖြစ်ပါစေနဲ့။ကိုရောအလိုတိုင်းဖြစ်ပါစေ။ဆိုတော့나진မှုခွက်ဖလားယေရှုတော်ပါ။အဖိုးခပ်ပေးခြင်းခွက်ဖလား။ဘုံတော်အစင့်အစင်နောက်သစ်ကိုသွားခြင်းတောင်းဆုမှုတွေနောက်ကိုမှရှိတယ်။အာမင်။ဘုံတော်အစင့်အစင်မှာဘာရှိလဲ?တော်ရမယ်ညယာမှပုံစံဆိုတာ ရှိရရှိတယ်အဲ့တော့အချို့တွေကဘုံတော်လွယ်လွယ်လေးနဲ့တို့တော့နော်သက်ဆင့်ကိုတို့တော့သွားလို့ရမယ်လို့ထင်တယ် Now this is no thamu ကိုကျွန်တော်တို့မျိုးရွာကိုပြီးပါ No thamu ဖြစ်ဖို့ရန်တော့လူတွေကမျိုးလစ်ဘုံတော်အတင်းတော်မှတုံးလာမှကျွန်တော်တို့လူမျိုးပေါ်မှာကိုတော့ဘုံတော်တုံးလာမှဆာငတ်တယ်အမေဆာငတ်နေုံနဲ့မပြီးဟာဆယ်မှာဆာငတ်နေုံနဲ့မပြီးလား ສັງມູຊໍລະຄັນຊ້າເຈັກຕະຄູ່ເປັນບໍ່ສັງມູຊໍອເມຍແດມເລັດດ້ວຍပါລະອາເມນສັງນິຍົມແດມບໍ່ປ່ຽນຈົ່ມາລຸບັກກະນີ້ປ່ຽນຊິນຍາມેນາວດສິນບົ່ງນໍອັດລະຂັນໃນແລະອັດຕະດາຜິດພູຢ່າງດວ່າປ່ຽນຊິນຍາມેຈົ່ມາລຸສນິດອັດຕະຊິມປົ່ງຊັນນີ້ຈົ່ມາລຸເຍສະຕຣັກເຈີສໍວ່າຊໍຈົ່ມາລຸດາອິງດະລົງຜິດແມ່ຊໍເຍຈົ່ມາລຸເຍ အင်းဘလို့ပုံစံနဲ့တီဆောက်มาလဲကျမတို့ရဲ့အသက်တာဘလို့ပုံစံနဲ့တီဆောက်มาလဲပြင်ဆင်ရမယ်အပြင်ဆင်မှုမရှိဘဲနဲ့ဘလောက်ပဲဆူတောင်းဘလောက်ပဲဆံငတ်ဖခါတောင်းတမေးလို့မရအချို့လူတွေကဖခါခင်ဘုံတော်တောင်းလို့ဖခါဖိတ်တဲ့လူတွေစီမှာတော်ပြီးဆူတောင်းခိုင်းရမယ်လို့ထင်တယ်ဆရာဂျိုရှူအာတို့ဆရာဇောလေးအောင်တို့စီတော်ပြီးတော့ဆူတောင်းခိုင်းတော့ငါတို့ဘောမှာဖခါဘုံတော်ရောက်လာမယ် ဟုတ်ပါတယ်ဆရာရေကတင်းတို့ပေါ်မှာဖះကောင်းငင်ဖွင့်လက်ပြီးတော့ဘုံတော်သွန်းလာမှုအတွက် suit down ပေးလို့ရပါတယ်ဒါပေမဲ့ရရှိလာခြင်းရမရရှိလာခြင်းဆိုတာတင့်ပေါ်မှာလဲမူတည်သေးတယ်ကိုဘကကနေလက်ခံနိုင်တဲ့အတ္တတာမရှိဘဲနဲ့တော့ဖះခင်သွန်းလာတဲ့အရာကိုလက်ခံနိုင်မှာမဟုတ်ဘူးကိုဘကကနေဘုံတော်ကိုလက်ခံနိုင်တဲ့အတ္တတာဖြစ်ဖို့ရန်ထွဲ့ပြင်ဆင်ထားဖို့လိုအပ်တယ်ကိုဘကကနေဖះရဲ့ဘုံတော် သွန်းလောင်းလာတဲ့ခါဆရာရဲ့ဆူတောင်းပေးတယ်ဖရာရဲ့ဘုံတော့သွန်းလောင်းလာတဲ့ခါမှာလက်ခံနိုင်တဲ့အတတ်တာဖြစ်ရလားကျမတို့ရဲ့စာငတ်ခြင်းတွေကျမတို့ရဲ့အသက်ရှင်မှုပုံစံတွေဖရာသခင်တောင်းဆိုလာတဲ့ခါတွေမှာပေးနိုင်တာပေးနိုင်လားဖရာသခင်ရဲ့တောင်းဆိုတဲ့အတိုင်းကျမတို့အတတ်တာသွားမှလားတင်စင်ရမယ်ကျမတို့ကျန်းစာကြောင်တတ်တဲ့အချိန်မှာကျမနဲ့အတူတူကျန်းစာကြောင်တတ်တဲ့တငယ်ချင်းတွေရှိတယ်ကျန်းစာကြောင်တွေတက်ကြတာအတူတူပဲ အဲဖခင်တောင်းဆိုလာတဲ့အခါမှာပြန်ပြီးတော့ဖခေါပေးတယ်လူတွေဖခါရဲ့တောင်းဆိုမှုတိုင်းတတ်တော်ပြင်ဆင်နေသူတွေကတယောက်နဲ့တယောက်ကြွားသွားတာဖြစ်တယ်အချို့လူတွေကအချို့နေရာမှာကြံခဲ့တယ်နောက်တစ်စင်ဘုံတော်တွေကဘုသူတွေကပဲတွားခွင့်ရတယ်ပြင်ဆင်နေသူတွေဖခါရဲ့တောင်းဆိုမှုတိုင်း yes ကိုတော့ကိုတော့တောင်းဆိုတဲ့အောင်ကျွန်ုပ်ပေးမယ်ကိုတော့မဟုတ်ချင်းလဲ โคโรจินะยานั้นจนจมัยอัตตะปรับบินพี่รณ์นี่ไทม์อะอะยิงน้องก็จนจม้าอะหล่มะเนอูณีจินตโลณีเด่ดังนั้นโคโรอู้ฉุฉิมะจนอดีโลปงปันเน่ณีสีชินะโซจนจม้าหนีโคโรจนจม้าอะยิงน้องอะอะหล่อดซุ่มาตองดังนั้นโคโรจนจม้าปูบิซุ่ตองโมตองโซเรซู้เยจนจม้าปูบิรอซุ่ตองเมจนจม้าอะยิงน้องก็ตั้นอะหล่มิตั้นชินโซอะมินีดังนั้นโคโรตองโซเรโซจนจม้าตั้นชินโซอะตั้นชิน အရင်တော့ကတော့ကျွန်တော်တို့ကအဲ့လောက်မကြိုးစားအောင်ဒါပေမဲ့ကိုရိုနိတ်စ်လေဗယ်ဂလိုရီတို့ပို့ပြီးတော့ကြိုးစားရမယ်ဆိုရင်အားထုတ်ရမယ်ဆိုရင်ကျွန်တော်တို့ yes လုပ်တယ်အဲ့ဒါ။ The boat တူတယ်။ကြိုးစားမယ်။ကိုရိုနိတ်အတူတူအဖိုးခါပေးမယ်။ကိုရိုနိတ်အတူတူလှောက်ဆောင်မယ်။ဆိုတဲ့လူဟာ next level glory တဲ့မှာအသက်ရှင်ခွင့်ရ။အဲစီအာရီစီမှာပဲစုတောင်းခံရုံမကစုတောင်းခံမှုလည်းအရေးကြီးပါဘူး။ဒါပေမဲ့ကိုယ့်ရဲ့အသက်တာကို င်းစုံမဟုတ် አለ အရေးကြီးတယ်ဆိုတာမမေ့သင့်ချင်ကျမတို့ကိုယ့်ရဲ့တတ်တာတော့မပြင်းစင်မဲနဲ့ဖြက်လန်းနေဘုရားသခင်စီကိုချင်းကပ်လို့မရပါဘူးဘုရားသခင်ကအမြဲတမ်းမှာစနစ်နဲ့အလုပ်လုပ်တဲ့ဘုရားသခင်ဖြစ်တယ်အမြဲတမ်းမှာသူ့ရဲ့ဏီရာမှာရှိတယ်ညီလန်းရှိတယ်အဲ့ဒါကိုကျမတို့စန့်ကျင်အသက်ရှင်ပြီးတော့ဖြက်လန်းနေဘုရားသခင်စီရဲ့အနေရဖို့မဖြစ်နိုင်အကိုရဲ့တတ်တာပြင်းစင်မှာပြောပေါ့ငါပြင်းစင်မယ် အမေအဲ့တော့ကျန်းစာကျောင်းလေးတက်ကြတာအတူတူပဲလူရည်ချင်းတူတူပဲသင်နဲ့ဆရာလေးအတူတူပဲကျောင်းလဲအတူတူပဲဒါပေမဲ့ဘိတ်သိက်ရသွားတာတွေမတူဘာလို့လဲဆရာဘိတ်သိက်မရှိလို့လားကျောင်းကဘိတ်သိက်မရှိလို့လားမဟုတ်ပါညမောက်တော်အဲ့ဒီနေရာမှာမရှိလို့လားမဟုတ်ပါဘူးခွက်ကအရေးကြီး啊တရေဘူးကအရေးကြီး啊တရေဘူးကအဟောင်းဖြစ်နေရင်တော့ စပည်ရဲ့အသက်လာမှာမဟုတ်ဖြစ်တယ်။ရပါအောင်ငါစပည်ရဲ့အသက်ကိုမျောလင့်နေ။ငါစပည်ရဲ့ဘူအသက်ဖြစ်မယ်။ငါနှလုံးသားအသက်ဖြစ်တယ်။ငါအသက်တာအသက်ဖြစ်တယ်။ဖခင်တောင်းဆိုတဲ့ရားရင်းငါပေးမယ်။အာမင်။အိလိရှေရဲ့အသက်တော်ကြည့်မယ်ဆိုကျွန်တော်တို့များ။အိလိရှေဟာအေလိယရဲ့ဘိသိက်နှစ်ဆရတယ်။ဘိသိက်နှစ်ဆ။အေလိယတ်ဆိုအဲ့ဒီခင်မှာဖခင်သိခင်ဘိသိက်ဆုံးပရောဖက်တယောက်လို့ပြောရင်လည်းမှားမအောင်။ ကောင်းငင်းရနေမိတွေခေါ်ရသူဖြစ်တဲ့နိုင်ငံတစ်ခုလုံးကိုတရားဟောရပုံကိုဟုတ်တယ်နိုင်ငံတစ်ခုလုံးဟိုသူတရားဟောတာဣထရလလအလုံးစုခိုင်းပြီးတော့ပြောတယ်ဘာလဖျားဘက်မှာမတည့်ရမြဲတူနဲ့ဣထရလနော်သာရဖျားဘက်မှာမတည့်ရမြဲတူရှင်းရှင်းကိုရတတ်အောင်ဆုံးဖြတ်ပါဆိုပြီးတော့တော့နိုင်ငံတစ်ခုလုံးကို massive crusade နော်တကယ့်ကိုကြီးမားတဲ့ crusade ကြီးနဲ့တရားဟောခဲ့တဲ့ပုံကိုတတော်ဖျားဘိတ်တိတ်တယ် พระญาติแกกองแกียนมีตุ๊ชื่อมาฉะปี้จินคันยาได้ตุ๋ใจ๋ไม่กောက်หนึ่งใจ๋ไม่กောက်3ใจ๋พระญาติตุ๋ด้วยกองแกียนนี่มีฉะปี้ดีโลโปรเฟทตุ๊ซี๋อ่ะนี่เบิ่ดตัยยะปู่เบิ่ดตัยตะซ่าหมะกောက်เบิ่ดตัย2 Next level glory next level anointing อาเมนฮาเลลูยาเบิ่ดตัย2ยะได้ปู่กูเอลิเช่บลูยะลาล่ะแลหลวยๆนี่ยะခဲ့တာတော့မဟုတ်ตุ๋၏အတ္တတာမှာ ပေးတဲ့ချင်းအသက်အတွက်လက်ခံနိုင်တဲ့အသက်တာသူပြင်ဆင်တာအလီယာအလီယာသွားခါနီးမှာအလီယာကမြို့တွေတမြို့ပြီးတမြို့သွားတယ်ကီလာဂါလာမြို့သွားတယ်ယေရီခေါသွားတယ်သူပြည့်တဲ့ခါမှာဟောယော်ရံမြို့ကိုသူသွားတယ်သူမြို့တွေတမြို့ပြီးတမြို့သွားတယ်ဒါပေမဲ့မိတ်ဆွေသိလားအဲ့မြို့သွားတိုင်းမှာအလီရှေကိုပြောတယ်ဒီမြို့မှာနေခဲ့ ဒါမဲ့အေးလီရှေမหนีခဲ့ဘူးဆက်ပြီးတော့ไลတယ်တနည်းအားဖြင့်ပြောရမယ်ဆိုရင်သူရဲ့အတက်တာမှာဖျားတဲ့က Next Movement အွဲ့ဖျားတဲ့ကနောက်တစ်ဆင့်အလုံးလုံးမဲ့အရာအတွက်သူဟာပါဝင်နေသေးပဲသူရဲ့တက်တာပြင်ဆင်နေသေးပဲအေးလီယာနာမှာနေရတယ်ဆိုလွဲတဲ့ကိစ္စမဟုတ်ဘူးနော်အေးလီယာကဒေါသလေးကြီးရဲ့အေးလီယာကပြောရမယ်ဆိုလို့ရှင်သူက ဖယားကသူ့ကိုအထုံးပြုတယ်ဒါပေမဲ့သူ့စီမှာလေဟိုသူ့ရဲ့ကာရိုက်တာပေါ့နော်သူ့ရဲ့ပာဆနာလတီကဂျမ်းတယ်ဖယားတော့အထုံးပြုတယ်အနှောင့်အယှက်ထင်းတော့ရေဒါပေမဲ့သူ့ရဲ့ပာဆနာလတီကဂျမ်းတယ်သူอ่ะစကားပြောရင်လဲဂျမ်းဂျမ်းမယ်အလီရှယ်သူ့နောက်လိုက်လာတဲ့ခါမှာအလီရှယ်ပြောကျွန်တော်ဖိနေပြန်ပြီးသွားပြန်တွေးပြရစီမင်းငါပါဆိုင်လဲတဲ့လုံးချင်အောင်သွားလုပ်တယ် အဲ <laughs> ့လ <yap a herman> ိုမျိုးစရ huh? so, so, like ာမ so, so, eh? so, so, ျိုးနော်လူတွေကလည်းဖះဖះဘက်မှာမက်တည့်ရဲမယ့်လူနော်လောကမှာမက်တည့်ရဲမယ့်လူတီတတီတက်အတတ်ရှင်ဟာနော်ဒီလိုမျိုးစိတ်ခေါ်လေးပုံကိုကြီးဖြစ်တယ်ဒီလိုလူမျိုးနောက်ကိုလိုက်ရတာမလွယ်ပြန်တောင်တစ်ချိန်လုံးချော့ပြီးခေါ်နေရလို့မဟုတ်လာပါဖះသခင်အတွက်တတ်ရှင်မှာကောင်ဆလင်းနဲ့ဂျင်းဂျင်းလုပ်ပြီးတော့ဖះအတွက်လက်မလျှော့ပါနဲ့ဆက်လုပ်ပါမပြောဘူးတခွန်းမှမပြော ဒါမဲ့သူဟန်နေဆလဗဂလိုရီကိုစာငတ်နေတဲ့သူဖြစ်တယ်။အေလိရှေဘုရားသခင်ဇီရာနေဘုရားအလို့လုပ်မဲ့ဘုရားရဲ့ဘုံတော်ဘုရားသခင်သူနဲ့အတူအလို့လုပ်ဖို့သူအယမ်းစာငတ်တယ်။သူစာငတ်တဲ့တဲ့ကြောင့်သူရတဲ့တော်သူပြင်းစင်တယ်။ပြင်းစင်တယ်။သူဆရာသူ့ဆူရဲဒီမြို့မှာနေခဲ့တနည်းအားဖြင့်ပြောမှဆိုတာမောင်းထောက်တာ ਨੇ အတူတူပဲ။မောင်းထောက်တာ ਨੇ အတူတူပဲဒီမှာနေခဲ့ တမျိုးပီးတမျိုးသူတို့လာတယ်ကိလာကာလာမျိုးဟောယေရီခိုဘေဒလာယော်ဒန်တမျိုးပီးတမျိုးဖြစ်တမျိုးတိုင်းမှာသူတို့ပြောနေခဲ့နေခဲ့နေခဲ့အေလီယာလည်းအเจ้าဝင်နေခဲ့ခိုင်းတော့မဟုတ်ဘူးအေလီယာတိတ်ချင်းတယ်သူတွားတော့မေသူတွားတဲ့ခါမှာသူ့ရဲ့ဘိတ်တဲ့ကိုထားခဲ့ရမယ်ဟာလေလုယာသူတို့ရဲ့ mental to transfer လောက သွေ an mein, ama, an bon wo, ai, ia, း anointing ကိုလွှဲပြောင်းပေးရမယ်။ဒါပေမဲ့ဘသူကမှသူ့ရဲ့ anointing ကိုလက်ခံနိုင်တဲ့ပုံစံမရှိဘူး။တပည့်တွေကကြီးကြီးရယ်။ Prophet တွေအများကြီးပဲ။ Elijah Elijah တဲ့တော့တပည့်ရှိရ။မောဘုသူက Prophet တွေအများကြီးရှိသူ training ပေးထားတဲ့တပည့်တွေအများကြီးရှိရ။ဖယားနဲ့သူနီးဆက်ဖို့ရန်တဲ့သူတရား hobby legend ပုံသွင်းပေးထားတဲ့တပည့်တွေအများကြီးရှိ။ဒါပေမဲ့သူတို့ရဲ့စက်တာကိုကြည့်တဲ့အခါမှာသူ့ရဲ့ anointing ကိုဆက်လက်သေးဆောင်လို့ရတဲ့ဆန္ဒမရှိဘူးကရော။ သူတို့ဟာတရေဘူးအစ်စ်မဖြစ်သူတို့ဟာဘိတ်သိကျင်းကိုအေးလျာတဲဆောင်နဲ့ဘိတ်သိကျင်းကိုသူတို့မဆ ாங்க သူတို့ရဲ့အသက်သာသူတို့နေချင်းလို့နေကြတယ်ဆရာရှိဆိုတစ်မျိုးဆရာ꽌ရဆိုတစ်မျိုးနေတယ်ဖယားသခင်နဲ့ပုံမှန်စုတောင်းတဲ့အသက်သာမရှိဘူးအဲ့တော့ ရှာဘသုကငါလွေးပေးရမလဲငါဖယားခင်အတွက်သီးတန့်အသက်ရှင်ငါဖယားကိုစိတ်အာကြီးပြီးတော့အသက်ရှင်ငါဖယားအတွက်အဖိုးခပ်ပေးငါဖယားသခင်အလုံးလှုပ်ရှင်တာလှုပ်လို့ရဖို့ငါဘဝတစ်ခုလုံးငါပေးထားတယ်ငါရတနည်းပြောဆိုသူက versatile ဖြစ်တယ် तू हा အိုးမေ तू ဖယားသခင်တစုံတစ်ခုတွန်းလောင်းလို့ရဖို့ရန်သူရအိုးမေကို तू ပြင်ဆင်ထားတယ်ဒါမဲ့ तू ကြီးလိုက်တဲ့အခါမှာဂျန်နေလူတွေမပြင်ဆင်တာဒါမဲ့ तू အဲ့မှာလူတရားကိုတွေ့တယ်အီလီရှေကို तू တွေ့တယ် อืมดีลูวารออลาลาชิดีลูวารอพญาทခင်ตัวอัตถะชิมเมย์ลูผิดละไนนะได้จองตูซั้นเลยลั่นน่ะต๊อกๆซั้นเลยตัวตะเกะพญาตัวซีเรียสผิดล่ะตัวพอตะเกะเวพญาตัวตะชิมเมย์ลูผิดล่ะดิเนพญาเกเลเมย์ซวยซั้นนี่อชุโตเจตนาฤอชุโตพีอาฤพญาทခင်อเจ้าเมย์เมย์ซวยไปตื่ดรามะโหเตะณีเกฌินเซ่ผิดล่ะถ้าไปแล้วพญาตัวเลิกฌินเซ่ไม่ရှိတော့ล่ะคักๆฤยาฤ လူတွေဝေဖန်မှုတွေတိုက်ခိုက်မှုတွေနေခဲ့ဖို့သွေးဆောင်တဲ့အရာတွေအများကြီးရှိမှာပါ။ဒါပေမဲ့အဲ့ဒါဖယားတကယ်မိစွေသူဟာတကယ်စစ်မှန်တဲ့တရေဘူးအသက်ဖြစ်တလားဆိုတာစစ်ဆေးနေတာဖြစ်ပါတယ်။သူဟာတကယ်ပဲဖယားက serious ဖြစ်တာမှန်တယ်။အသက်တာကအလီယာလောက်ပဲမကအလီရှေကကိုတို့ကျွန်တော်ကို bait တိတ်နှစ်ဆပေးပါလို့သူပြောတဲ့အခါမှာမိစွေတည်လား သူဟ <OR> so so nice so ာဘိတ်တိတ်နှစ်ဆအတွက်ခန္ဓာယေရှိတဲ့မြေဖြစ်နေလို့ဘိတ်တိတ်နှစ်ဆအတွက်ခန္ဓာယေရှိတဲ့တရေဘူးဖြစ်နေတဲ့တွေ့ကြ။သူရဲ့အတ္တတာအဲ့အတွက်ခန္ဓာယေရှိ။ဒီနေ့သင်ဟော Next Level Anointing အတွက်ခန္ဓာယေရှိတဲ့သူဖြစ်ပြီလား။ Next Level Glory အတွက်ခန္ဓာယေရှိတဲ့သူဖြစ်ပြီလား။အာမင်။ဒီနေ့ဝိညာဉ်ဖားခင်းနေ။ဝိညာဉ်ခေါင်းဆောင်တွေက သူတို့ရဲ့မိသိချင်းတွေလက်လွဲပေးဖို့ရန်အတွက်လူတွေရှားနေပါတယ်။အဲဒီချို့လူတွေကတော့ဝိညာဉ်ဖခင်တွေကြည့်ပြီးအာမကျသူတို့တို့ကမဖြစ်ချင်းသူတို့ကဖိုးခမပေးချင်းအဲ့တို့ကဘာဖြစ်လဲ။အေးဝိညာဉ်ဖခင်တွေရှိတဲ့အချိန်ဆိုရင်ဟာအရင်မျိုးကနိုးထတယ်။အရင်အရင်အတန်းတော်နိုးထတယ်။သူတို့မရှိရင်မနိုးထတော့ဘာဖြစ်လို့လဲ။ဝိညာဉ်တော်မသွန်းလောင်းတော့လို့မဟုတ်ဘူး။လက်ခံနိုင်တဲ့လူတွေမရှိတာပြဿနာ။ ကြောင့်လို့အချို့အမှုတော်ဆောင်တွေကတမျိုးပြီးတမျိုးသွားတယ်။노ထားမှုတွေသူတို့သွားတဲ့မျိုးမှဖြစ်တယ်။ဒါပေမဲ့သူတို့ပြန်ဆက်ပြီးတော့မဖြစ်တော့။ဘာလို့လဲသူတို့မရှိတော့လို့လက်ခံနိုင်တဲ့တရေဘူးမရှိတော့လို့ပြောပါအောင်အဲလက်ခံနိုင်တဲ့တရေဘူးငါဖြစ်ရမယ်။အာမဲတရေဘူးအစ်တကသင်ပြရမယ်။မိဆွေနဲ့ဂျမဖြစ်ရမယ်။ဟာလေလုယာ။အာမဲအဲ့တော့ဖယားသခင်ကဒီနေ့ရှားနေတယ်လက်ခံနိုင်မဲ့စွမ်းအားရှိတဲ့သူတွေ အတရေဘူးလို့ပြောတဲ့အခါမှာဒီမှာဒါတော့အစားရောကလည်းဒီမှာခုနကရောကလည်းပြောပါတယ်တရေဘူးဆိုတာဟာကျမတို့ရဲ့အသက်ရှင်မှုပုံစံကိုပြောတာတရေဘူးဆိုတာကျမတို့ဒါ structure တစ်ခုဖြစ်တယ်ဘူးရဲ့တည်ဆောက်မှုပုံစံတစ်ခုဒီနေ့ကျမတို့ရဲ့အသက်တာဘယ်လိုပုံစံနဲ့တည်ဆောက်ထားလဲသင် suit တောင်းခြင်းအသက်တာဘယ်လိုပုံစံတည်ဆောက်ထားလဲသင် luminous စံရဲ့အသက်တာဘယ်လိုပုံစံတည်ဆောက်ထားလဲ တဲ့အိမ်အောင်ရေးတတ်တာဘလိုပုံစံတည်ဆောက်ထားလဲ။တဲ့အသိအတော်မှာပါဝင်မှုအသက်တာအစီခံမှုအသက်တာဘလိုပုံစံတည်ဆောက်ထားလဲ။အသက်တော့တောင်းဆူမှုတွေဖရာတခင်တဲ့ပုံစံမှာပြောင်းလဲလုပ်ဖို့ပြောလာရင်ဟောကျမတို့ပြောင်းသေးမှာလား။အဲ့တော့စာရမတ်နက်ကအရန်လေတယ်။ယုံကြည်သူတွေကို ヘアခင်ရဲ့ဗိတ်သိချင်းထဲမှာတူအောင်မတွားစီချင်းဖရရဲ့ next level glory ထဲမှာတူအောင်မတွားစီချင်းအဲ့ဘားလုံးလေဆိုတော့တို့ကို lessy စနစ်ထဲမှာ lessy ပုံစံထဲမှာပဲတို့ကိုအသားကြနေစီလိုက်တယ်အဲ့ဒီထဲမှာပဲတို့ကိုအလို့ထုတ်ခိုင်းထားတယ်အဲ့ဒီထဲမှာပဲတို့ကမွေလျော်နေတယ်ဒါမေကြလာတဲ့အခါမှာခန်းချောက်လာကြာလာတဲ့အခါမှာ nyi ngui la chao tuoi de tat da ma na so wen lu ya de tat da phit la chao tuoi de tat da na so wa ta kha thwat twa bi bian la lu chung chao tuoi de eng u ve bian la de shin len ni de tat da de yo bian la de tu nia wen yu lu ya tu tiao thai de mo kao na so de khuna kao ma thap pi lo kho la de ha pa jang mo le koe de tat da to tat pho de mo bian sin no ဖ ያ သခင်ရဲ့ next movement next glory တဲ့မှာတို့မပါလာတော့လို့ကျမတို့အားလုံးမှာစနစ်ရှိတယ်။ Okay ။အကျွန်မတို့တည်ရီးပူးတဲ့လို့ပြောတဲ့အခါမှာကျမတို့ရဲ့အသက်ရှင်မှုပုံစံကျမတို့ရဲ့အသက်ရှင်မှုပုံစံဆိုတာစနစ်ကျမတို့မှာစနစ်ဆိုတာရှိမယုံရင်သင်းစားကြည့်ပါစင်းစားကြည့်ပါတဲ့မှာစက်ကတ်တဲ့စနစ်ဆိုတာရှိတယ်။ငါဘေးနေဘေးနေဆိုဖ ያ ဂျောင်းသွားမယ်။ စနစ်ရှိရတယ်မှာဘနနာ ਈ ဆိုရင်က grace night ဖះเจ้าမှာနော်ဖះရှိခိုးမှာငါပါဝင်းမယ်တက်မှာစနစ်ရှိရမပေချင်းဆိုရင်ဆူတောင်းမယ်စနစ်ရှိရစလမဂျေလဝဘေချင်းမှဆူမတောင်းကြုံရင်ဆူတောင်းတယ်ဒုက္ခရောက်ရင်ဆူတောင်းတယ်ဒါပေစနစ်ရှိရလို့ကပေချင်းဆိုရင်ဆူတောင်းမယ်ရှိရလူတိုင်းပါရှိရတက်မှာလေးစားတဲ့စနစ်ဆိုတာရှိရ nga sia <im> ri go belo leza mu pyu ma chwa le tree ye leza mu snne ga nen ne <im> le be leza me lo tu ra song phyet pi da a be sia be tte tte belaw be phya be thai be thai tu ye leza mu ga alaw be phyet da po pi lo onar lout de soa le ma shi bu gung pyu de soa le ma shi bu leza de soa le ma shi bu te pe kan ne snne soa shi lu dai ma shi ye pe kan ne snne မယုံကြည်ကြည်ပါတင်လှငွေထည့်မလောက်ထည့်လေတတော်များများတော့အချိန်မှာသစ်စနဲ့တိုင်းမဲ့ပာဝင်တာမလားဘလောက်ပေးမယ်ဘလောက်ထည့်မယ်စေဘူရဖို့ထည့်မယ်တလမှာအလှငွေ5000ထည့်မယ်အမြင်လားလဲလောက်ပေးထည့်ဒါပါလေကျမတို့ပြေကက်နဲ့စနစ်ကျမတို့ကစနစ်အပေါ်မှာတွားလာကြတဲ့လူတွေဖြစ်တယ်ကျမတို့ကရူတင်နဲ့မှတွားတယ်ကျမတို့ကစနစ်နဲ့မှတွားကြတဲ့လူတွေဖြစ်ပါတယ် အလိုလိုနေရင်းတဲ့ကိုအဲ့ဒီအုပ်ဆာကကျမတို့ကိုပြောရမဲဆိုရင်နေ့စဉ်တိုင်းမှာပုံသွင်းတဲ့အရာဖြစ်လာတယ်။ဒါမဲ့တတိထားရမယ်။တတိထားရမယ်။ကျမတို့ရဲ့စက်ကမှုပုံစံကအစ်စ်ဖြစ်လာဖို့ဘုရားကတောင်းဆိုရဲ့ဆိုရယ်။ Nice love a glory dread ဘုရားကကျမတို့ရဲ့စက်ကမှုပုံစံကိုအစ်စ်ပြောင်းလာ ဆရာရ <CK S> ဲ့အရင်တော့ကမင်းတပတ်တခါဖះရောက်မှဆက်ကတ်တယ်အခုကငါမင်းကိုတပတ်မှ၃ခါဆက်ကတ်စေချင်တယ်ခင်ဗျာ၃ခွမှငါမင်းကိုဆက်ကတ်စေချင်တယ်ကျမတို့ဖះခင်ကအခုမလေးရှားတနင်္ဂနွေသားပဲမဆက်ကတ်ခိုင်းဖះခင်ကကျမနိုင်ငံတကာအတွက်စိတ်ခံရမယ်ခေါ်လာတဲ့ခါဟိုးအရင်တည်းအလုပ်အများကြီးပုံများလာအရင်ထပ်ပို့ပြီးတော့စ조사အထုတ်လာဖះခင်ကမလုပ်တာလေ next level glory တော့ next level structure next level system next level principle နဲ့တွားတဲ့သူဖြစ်ဖို့ပြင်ဆင်နေဒါမେကြူอ่ะ next level glory တွေတော့တွားကျင်တယ်ဒါပေမဲ့မပြုတ်ပြင်ချင်ကိုယ့်ရဲ့တတ်တာဒီတိုင်းမဆက်နေချင်တယ်ဒီလိုပဲဆက်သွားမယ်ဒီလိုစကတ်မှုမျိုးပုံစံနဲ့ဟာအချို့ကြတော့ပူပေါင်းမှာစကတ်မှုရှုပ်လိုက်သေးတယ် အရင်တော့ကတပတ်မှာတခါဖရားကျောင်းရောက်တယ်အခုကတပတ်မှာတစ်ခါမှမရောက်တော့အွန်လိုင်းနဲ့ပဲបာဝင်တော့မယ်โอเคအချို့လူတွေကတော့အွန်လိုင်းနဲ့ပဲបာဝင်လို့ရလို့အွန်လိုင်းနဲ့ပဲបာဝင်တာကိစ္စမရှိပါဒါပေမဲ့အချို့တွေကလာလို့ရတယ်ဖရားကျောင်းကိုအချို့လဲကိုယ့်ဖရားကျောင်းကိုယ့်အိမ်သားမှာရှိရလေဖြစ်ကောင်းဖြစ်လိမ့်မယ်ဒါမဲ့ပလာတော့ဒါမဲ့ log in တော့ next level glory ပေးပါကိုတော့တရားကံပြောတယ် you are not ready တည်းစင်းတည်းမဖြစ်ဘူးငါဘုံတော့အစ်လက်ဖို့ရန်တော့မင်းရဲ့အသက်သားက ต <inaudible> <wai> ี้บ <conclusions> ูอ <Aristotle> ัตตไม่ผิดนี่เมอัตตชิมุปုံซังก็อัตตไม่ผิดนี่สักกะมุปုံซังอัตตไม่ผิดนี่อโพคาไปได้ปုံซังอัตตไม่ผิดนี่อย่างนูงก็อะเนนาคั่นยังเนเนอะเนนาคั่นได้ถ้าจมรุเยสนิทผิดจมรุไอ้รูทีนไอ้ไตม์แม้จมรุตัวได้ไอ้เย่เป็ดคั่นไปだเมจันเนี่ยหาเราว่าอะเนนาไม่คั่นได้ง่าล่ะไม่ป ió เนี่ยง่าล่ะไม่ถีไข่เนี่ย ဟဲအဲ့လိုမျိုးပေါ့နော်ကျမတို့သွားတဲ့ဟာလေးသိရ။အော်ဗီယန်ကကျမတို့ပို့ပြီးတော့အနစ်နာခံခိုင်းနေ။ပို့ပြီးတော့ကျမတို့ကိုဖိုခါပေးခိုင်းနေခါမှာ။ကျမတို့က ready ဖြစ်ဖို့လို့ရ။ Next level glory တို့ကျမတို့ပြင်ဆင်ဖို့လိုအပ်တယ်။ကျမတို့ရဲ့စက်ကမှုပုံစံလေးကျမတို့အဖိုခါပေးတဲ့စနစ်တွေကျမတို့ခေါင်းဆောင်လေးကိုလေးစားတဲ့စနစ်တွေခေါင်းဆောင်လေးကိုအရင်ကတည်းပို့ပြီးတော့လေးစား ကိုဘီရ်အော်နာလောက်ရ။အရင်တော့ကစတော့ကိုကိုကောင်းဆောင်အနာမရှိလားမရှိလားဆိုတော့ကိုမသိ။ဒိုင်မန်မှုလည်းမရှိဘူး။တို့တို့ယူပါယုံနေအပေါ်မှာလည်းလိုက်ပါမှုမရှိဘူး။တို့တို့ယူပါယုံကတသက်ကိုယူပါယုံတသက်ကိုလုတ်ချင်တာလုတ်တာပဲ။ damage မဟုတ်တော့အေးလိရှဲလို့ဖြစ်ပေါ်လို့ရတယ်။ကိုရဲ့ကောင်းဆောင်နောက်ဆုံးချိန်ထိအော်နာလုတ်တယ်အေးလိရှဲ အဲ့ဒီခေါင်းဆောင်ရဲ့ယူပါယုံဆက်လက်သေးဆောင်မှုဆုံးဖြတ်တယ်။အဲ့ဒီယူပါယုံကိုဆက်လက်သေးဆောင်တော့မကောက်ကိုတော့အဲ့ဒီတော့လိုရတဲ့ဘိတ်သိန်းမဆောက်ပေးပါဆိုပြီးတော့လေခေါင်းဆောင်စီကနေတောင်းတတယ်။မသိဘူးအချို့လူတွေကသူတို့ဘွားမှာခေါင်းဆောင်မလိုတဲ့ပုံစံတိုင်းပဲ။တတ်တတ်အသက်ရှင်ကြ။ Next level glory တဲ့မှာသင်သွွားမယ်ဆို unit a lot of honor လူတွေကိုသင်ဂုံပြုတ်တတ်ဖို့လေးစားတတ်ဖို့ယိုတည်တတ်ဖို့အများကြီးလိုအပ်တယ်။ဖရဲခင်ချီမော်ဇာကပြောတယ်ခေါင်းဆောင်လေးပို့ပြီးတော့လေးစားပါ အော်နာလို့ပါအဲ့ဒါကျမတို့ရဲ့ကောင်းကြီးမိင်္ဂလာဖြစ်တယ်ကျမတို့ရဲ့ပေးကန်းတဲ့စနစ်တွေဘုရားကပြောင်းလဲခိုင်းတယ်ဟာငါတလားမှာဒီလောက်ပဲပါဝင်နေကြဘုရားကပို့ပြီးတော့ပါဝင်မှာဆေးဘူးတစ်ခုပေးနေလို့နှစ်ဖုတ်ပေးပါနှစ်ဖုတ်ပေးနေတဲ့လူလေဘုရားကတိုးပြီးတော့တောင်းဆိုတဲ့យ៉ាងရှိကောင်းရှိလာနိုင်တယ်အကျัวပြောမြင်ဟာဆရာမအဲ့ဒါပြည့်ညတ်တော်မှာမို့လားဟုတ်တယ်ပြည့်ညတ်တော်မဟုတ်ဘူးဂျေးဆူတော်ဆိုတင်ပူတော်ပေးရအောင်မြေ Jesus โรเทมาณีดิหลัวอยู่บี้ไปบ่ด hmm. ้วย Jesus โรไปดาบ่ปะยะปูบี้ไปနိုင်พุ่นแหรด้วย Jesus โรไปถ่าดาอาเมนไปกันในสนิทดิพะยะกินโตเฉไข่เนะ तो जब ये भू อัตติพืชอย่างแหละจมรเนี่ยหลดส่องในสนิทดิโอเคจมดีไอ้ปိုင်းนี้เอาอเนงให้เปลื้องจันสบเนี่ยอัตตะละได้คําหลดส่องได้ปုံสันนี่แหละไม่ตู่ร่อ โอเคเออแล้วซะบิเยอัตแยกหล่าได้อาคามปูพี่รอหลูริเปียงเล่ปูพี่รอหลูริโนท่าลาได้ปูพี่รอตะเบรรอริเมียลาได้ไอ้เนี่ยคามาลุเสอมในปုံซาอะยินเนี่ยตูร้อมมาบ่ห่มปูพี่รออะลุเมียลาแม้โนท่ามุผิดลายอะลุเมียลาแม้ซอปะเนี่ยยอดติเลยปูพี่รอซีมังคันกวยมู่เนี่ยชุบถุยลาแม้ไอ้จะปูพี่รอเหงปัญญาโหลลาแม้ အဲ့မဲ့ဂျူလူတွေကဒီတိုင်းပဲဆက်နေချင်တာအဲလွယ်လွယ်လေးပဲလုပ်ချင်တာတက်နေတက်နေပေါန်းတာတော့လည်းဆက်ပြီးတော့လုပ်ချင်တယ်330အမျှ204တို့ဘာလို့ဒီမလုပ်ချင်တာအားအဲ့ဒါဒီစဉ်းစားခက်တယ်တက်နေတက်နေပေါန်းနေအလုပ်ပဲလုပ်ပြစေ Come on သင်ဗိတ်ဗိတ်ချင်းအစ်သက်သေးကိုသင်တွားချင်နေဆိုရင်ကျမတို့ဟာပညာအစ်သက်အတွက်လဲဖျားစီကနေတောင်းရမယ် ไอ้ล้วนเลยสางไง่ยามเค้าๆได้อาหารนี้โล้พ่อยันด้วยเลยนะลงท้าก็เรดี้ขึ้นพ่อโลดชั่วกูลุกหนีจากปုံแซนเนี่ยไปทวเจนอติเลยไม่ตื่นอยู่ปูอติเลยพยาออกไม่เมือปูพยาเนี่ยแหละไม่ตายเหมือนทุกครั้งเลยใจเนาะหูไปคุณหมออโชอาหารเนี่ยคุณหมอปัญญาตื่นคืนไม่ได้รายจ้องตะคืนไม่ได้อาหารเนาะดิสแอดแวนเทจชีคุณหมอมาษย์บาดาใบเมย์เสยตีล่ะ ကျမတို့ဖ ياء ကိုမေးလို့ရတယ်ကိုလိုဒါကိုဘလို့အကောင်ဆုံးလုတ်ရမလဲကျွန်တော်ဒီနိုးထားမှုတဲ့မှာကျွန်တော်ပါဝင်တဲ့အခါကျွန်တော်ဒီလိုငမ်းမှတောင်းရင်ကြရတယ်ကိုလိုကျွန်တော်ဒီမှာခေါ်ထားတယ်ကျွန်တော်ဘလို့အကောင်ဆုံးလုတ်ရမလဲဘလို့အကောင်ဆုံးစေခံရမလဲကျမတို့မှာအကောင်ဆုံးဖြစ်ခြင်းလေဆိုရဆန္နာရှိရမယ်ကျမတို့ထိလိုက်တဲ့အရာတိုင်းကအကောင်ဆုံးဖြစ်ရမယ်အာမင်ပြောပါဦးငါအကောင်ဆုံးလုတ်ဆောင်မဲ့သူဖြစ်တယ် Hey တို့ကြောင့်မော်ဘလုံးဖ ያ မေးရမယ်ဝဉဉလုံး ਨੇ တိုင်မြင်လို့ရတယ်ကျမဘောသက်တာမှာကျမတင်းအောင်ဆီဖြစ်လာတာတင်းအောင်ဆီတန်န်းတက်ခေလို့မဟုတ်ပါအသင်းတော်ဘလို့ဥဆောင်မလဲကျမမသိရုတ်တည်းအသင်းတော်ဝုံငနဲ့ជីထွားလာတဲ့ခါမှာကျမအသက်ဆက်ရှင်နဲ့မှာဆာပြီးတော့တင်းအောင်ဆီဖြစ်တယ်ကျမအသက်၂၀ကျော်လောက်မှာဆာပြီးတော့အသင်းတော်အရန်ជីထွားနေကျမကြောင်းလည်းမတက်ဘူးတင်းအောင်ဆီတန်န်းလည်းမတက်ဘူး Mega Church ဘလို့ဥဆောင်ရမလဲကျမမသိ ဘာဝေချမမရှိရဆန်တော့ကငါလုံးလုံးဆောင်သွင်းမှာကအကောင်းဆုံးလုံးမယ်။နောက်တော့ကတော့ဖရားသခင်ကဂျမမေးတယ်။ဖရားသခင်နဲ့ டை မင်းနဲ့ဖရားလူတွေနဲ့ டை မင်းနဲ့လေ့လာတယ်သင်ယူတယ်ဖရားသခင်ကဂျမကိုဖွင့်ပြပေးဖို့ဂျမတောင်းဆိုတယ်။ဟဲ့ဂျမတို့ရဲ့လုံးဆောင်မှုပုံစံလေးလည်းပြောင်းရမယ်။အာမင်။ဂျမတို့ရဲ့အစီဝေးလုံးပုံတွေပြောင်းရမယ်။ဂျမတို့ရဲ့စံစာကြောင်းဖွင့်တဲ့ပုံတွေပြောင်းရမယ်။အဲ့လိုပြောလို့အရာအားလုံးကပြောင်းဖို့လိုနေတာတော့မဟုတ်ပါဘူး။ ဒါမဲ့အလုမဖြစ်တော့တဲ့ပုံစံလေးကိုပြောင်းရမယ်။ဖယားဘုံမထင်ရှားစေတဲ့ပုံစံလေးကိုပြောင်းရမယ်။ကျမတို့ရစဉ်းစားမှုပုံစံလေးကိုပြောင်းရမယ်။ကျမတို့အချို့သောနီးလန်းတွေကိုပြောင်းရမယ်။အချို့နီးလန်းတွေကအလုမဖြစ်တော့ဒါမဲ့လေအသင်းတော်တွေကရှေးယိုးစွဲတဲ့သဘောရှိခဲ့တာဘာဖြစ်လဲအလုမဖြစ်ရင်လည်းဆက်လုပ်တာပဲဒီပုံစံတိုင်းမဲ့ဆက်သွားရ မှာ new glory အတွက် new swine skin ဖြစ်ဖို့လို့ဒါပေမဲ့ကျမတို့ရဲ့တရေဘူးကမပြောင်းဒီတိုင်းပဲအရင်ပုံစံတိုင်းပဲဘလို့လို့ဖရဲလှောက်ရှားမှုအတက်ကနေရာယူလို့ရမှာတချင်းတော့အတက်ပြောင်းပြီးမဆိုးချင် music instrument တွေလည်းနည်းနည်းပုံစံပြောင်းပြီးတော့မတီးချင်အရင်တိုင်းပဲဒီပုံစံအမေဆိုရင်တော့မတချင်းဆိုရင်တော့အပြည့်မဆိုးတပိုက်ပဲဆိုမယ်လို့ဟုတ်လားတပုံစံလေးပဲကျမတို့ဆက်သွားဖို့ရဲ့ဆန္လာရှိ ဖ ያ တပိုလုံမယ်အပြောင်းလဲလုံမယ်ဖ ያ ကင်လှုပ်လာတဲ့အရာဒီမှာငါတို့လိုက်ပါမယ်ဆိုရင်နှလုံးသားနဲ့ကျမတို့တို့ရမှာဖြစ်တယ်။အဲတော့ကျမအမြဲတမ်းပြောရတယ်။တေးနေတဲ့မြင်းပေါ်မှာဆက်ပြီးတော့မစည်းပါနဲ့။အချို့ကကိုယ်ငြင်းတေးနေပြီဆိုတော့တိတယ်။ဒါပေမဲ့လည်းအချက်မကွဲကျင်လို့အဲ့ဒီပုံမှာပဲဟန်ဆောင်ပန်းဆောင်ဆက်ထားနေတယ်။ဒါပေမဲ့ပို့ပြီးရီရတာသူငြင်းတေးနေတယ်ဆိုတော့တက္ကရာလုံးကတိတယ်။သူတယောက်တည်းကပဲဟန်ဆောင်ထားတာ။ဘေးကလူရရဲ့ကြည့်တယ်ဒီနီလန်းအလို့မဖြစ်တော့ဘူးဆိုတော့တိတယ်။ဒါပေမဲ့ကိုက ဟံမပြတ်ဆက်ပြီးတော့လို့မိစွေအဲ့ဒီနေရဲ့မြင်မော်အစင်းပြီးတော့အသက်ရှင်တဲ့မြင်ပေါတက်စီဖို့လို့ရအချုပ်နီလန်းလေအလုတ်ဖြစ်မဲ့နီလန်းလေဖရះဘုံထင်ရှားစီမဲ့နီလန်းလေဖရះနှိုးစော်ရဲ့နီလန်းလေဒီကာလအတွက်ကိုက်ညီမဲ့နီလန်းလေးနဲ့ကျွန်တော်တို့လှူဆောင်ရမှာဖြစ်တယ်နီလန်းအသက်ကိုလှုပ်တာအပြစ်ရှိသွားတာမဟုတ်ဖရះသခင်လှုပ်စေခြင်းတဲ့နီလန်းဖြစ်တဲ့အပြစ်မဖြစ်တဲ့နီလန်းညီအများကြီးရှိပါတယ် အမေတို့ جما တို့ကလေဘာသာရေး spirit ကဘာဖြစ်လဲဆိုဒီနီလန်တိုင်းမေလောက်ရမယ်ပုံတည်နီတမယိုးချအဲ့ထဲမှာပဲ جماعه တို့ကိုသွားစီရအ جماعه ပြောင်းလေရမယ် جماعه ရဲ့စဉ်းစားတဲ့ပုံစံတွေကျင်းမြောင်းဆိုတာစဉ်းစားတစ်ခုခုလုပ်မယ်ဆိုရင်အကြီးမစင်စားလုနဲနဲလေးနဲ့ပဲလုပ်မယ်လုနဲနဲလေးလုနဲနဲလေးအတော့ပဲဖြစ်မယ် sorry သားခဲ့ပြီတော့ငါတို့အများကြီးဘယ်လိုထိအောင်လုပ်နိုင်မလဲလုအများကြီးဘယ်လိုမျိုးငါတို့ကောင်းကြည့်ဖြစ်စီမလဲစတင်စဉ်းစားဖို့လုလာ တိတိလေးလောက်တာတွေအထဲကနေပြီတော့ကျမတို့ကြီးမားဆိုတော့လုတ်တဲ့အထဲကိုသွားရမယ်ကျမတို့ရဲ့ဒီ mind ကျမတို့ရဲ့အတွေးခုံမှုနှလုံးသားတွေချဲ့ဖို့ရန်အတွက်လိုရယ်ကျမတို့ရဲ့အသက်ရှင်မှုပုံစံတွေပြောင်းလဲမယ်ကျမတို့ရဲ့စက်ကမှုပုံစံတွေချဲ့ရမယ်အမေဖခင်ကျမတို့ကိုဒီပြုတ်ပြင်းပေးတဲ့အရာဝိညာဉ်တော်ကျမတို့ကိုနှိုးဆော်တဲ့အရာတွေ ਨਾਲ ကိုယ်ကျမတို့ light တက်ဖို့ရန်အတွက်လိုရယ်ကျမတို့အဟောင်းတွေလတ်လွတ်နိုင်ဖို့လို ဟုတ်တယ်တဲ့အဟောင်းမှာတစ်ချိန်လုံးကအသက်ဖြစ်ခဲ့။အမေအခုကာလမှာဖခင်တခင်ကဟောင်းတော့ပြီ။ဒီတိုင်းဆက်သွားလို့မရတော့ဘူးဆိုရင် update လုပ်ပါ။ပြောငါ update ဖြစ်မယ်။အာမင်အဲ့တော့ဖခင်ဘုံဖခင်ဘိသိက်ဖခင်အထုံးပြခြင်းဆိုတာအလိုလိုရောက်လာမှာမဟုတ်ကျွန်တော်ဘက်ကနေအသက်သေဘူးဖြစ်မှာပဲရောက်လာလိမ့်မယ်။အဲ့တော့အသက်သေဘူးဖြစ်ဖို့ရန်အတွက်အသက်သေဖွင့်ပြခြင်းလို့ရယ်။အာမင်အဲ့တော့ကျွန်တော်တို့ဒီ အတတ်တော်ဖယားသခင်ထံကနေလာရယ် revelation ကိုဆာငတ်နေတဲ့လူတွေဖြစ်ဖို့လိုတယ်။အရင်တော့ကဖယားဒီလိုပြောခဲ့တာပဲ။ဒါပေမဲ့အခုဖယားကလည်းမပြောတော့။ဖယားကပြောနေတဲ့အတ္တတော်ဖွင့်ပြချက်တွေရှိတယ်။အမေအမေတမန်တော်ယာနေတော့ညီးတဲ့ညာဖြစ်တဲ့အတ္တတော်ဖွင့်ပြချက်ဆိုပြီးကျမ်းစာတွေလွှဲနေတာလည်းလိုက်လက်ခံမှုရန်တော့ပြောနေတာမဟုတ်ဘူး။အမေတမန်ကျမ်းစာတွေညီးပြီးဖယားသခင်ဖွင့်ပြချက်အတ္တတွေရှိတယ်။ဝိညာဉ်တော်က အရင်တော့ကပြောတဲ့အရာတွေအခုပြောတဲ့အရာမတူမတူဆိုတော့ဝိညာဉ်တော့ဆိတ်ပြောင်းသွားလို့မဟုတ်ဘူးအချိန်ပြောင်းသွားလို့ကာလပြောင်းသွားလို့လောက်ခိုင်းတဲ့ပုံစံနေမတူတော့တာဖြစ်တယ်နားလည်မှာမသိဘူးညီကိုမမမတော့โอเคကျွန်မဒါစတန်ဆိုင်ကျွန်မခုနတရားဟောတာအစစချင်းမှာလည်းပြောခဲ့တယ်အရင်တော့ကထိဋ္ဌိဆန်တွေရစ်ပူဇော်ချင်းနဲ့ဘုရားသခင်တန်ချင်းခဲ့ရတယ်အခုချိန်မှာအဲ့လိုမလုံးရတော့ အမတို့လေဖခါအစိတ်ပြောင်းသွားလို့လားမဟုတ်ဘူးကာလပြောင်းသွားပြီခုကာလကျဲစို့တော့ကာလရောက်သွားပြီဖခါရဲ့အလုပ်လုပ်ခြင်းမတူတော့ဘူးပုံစံအာမင်အဲဒါကြောင့်ရှင်ပေတရုဩစားဒုတိယစာအခန်းကြီး၈အငယ်၁၂မှာပြောတယ်ထိုကြောင့်ယခုဟောပြောသောတမန်တော်ကိုသင်တို့သည်နားလေ၍တည်ကြည်ခြင်းရှိတော်လေဤသို့သောအကောင့်များနဲ့သင်တို့ကအစအစမပြတ်တရိပ်ပေးမိအမှုတော်ငါမမေ့မလျော့ဒီမှာပထမအုပ်ဆုံးပြောယခုဟောပြောသောတမန်တော် presence truth ညံ့မှောက်ကာလအတွက်တမာတရား presence truth ယခုတမာတရားပြောပါအောင်ယခုဟောပြောတော့တမာတရားအဲကျွန်မတို့က presence truth theme မှာအသက်ရှင်ရမယ်အရင်လုံကတမာတရားထဲမှာအသက်ရှင်ဖို့ယခုပြောတော့တမာတရား remainder စကားထဲမှာကျွန်မတို့ကသွားရမှာဖြစ်တယ်အဲ့ဒါကိုနားလဲယုံနေတာမကောက်အဲ့ဒါမှဆက်ပြီးတော့သွားရမယ်အမင်းမမဲမလဲဘယ်နဲ့ကိုရိုင်း ပြုတ်ပြင်းချမ်းတဲ့အညီသွားဖို့ရန်အတွက်လို့ရဟာလေလုယာအကြောင်းဂျမါရောဟာဒီကာလမှာဖရာသခင်ရဲ့အမှုသက်တွေပြုတ်ရရန်၂၀၂၂မှာဖရာသခင်တွေတဲ့ကိုကြီးမားတဲ့အမှုတွေပြုတ်လိုက်မယ်တဲ့မိသားစုတဲ့အသင်းတော်တဲ့နိုင်ငံပေါ်မှာကြီးမားတဲ့အမှုတွေဖရာသခင်ပြုတ်ချမှာဖရာသခင်ပြုတ်မှာဖရာဘက်ကလည်းဘာမှအလုပ်လုပ်ဖို့ရန်အတွက်မလုပ်ချင်းစရာအကြောင်းမရှိသူဘီအသက်ကိုတွန်းလောင်းချင်တာဖရာရဲ့နှလုံးသားဖြစ်တယ် အမေစပြည့်ဘူးတွေစဉ်တဲ့ဖြစ်မှာပဲဝိညာဉ်လုံးကတုံးလောင်းလို့ရပါဘူးတွေအစဉ်အဆက်ဖြစ်ပေါ်ရတဲ့ဘုရားသခင်ငါ့လက်ဖြွင့်ပြခြင်းကိုခံယူပါဘုရားရဲ့ဖြွင့်ပြခြင်းဘလို့ရနိုင်မလဲကျွန်တော်တို့ဘုရားသခင်နဲ့အချိန်ယူခြင်းအချင်းအဖြစ်ကျွန်တော်တို့ယုံကြည်ခြင်းနဲ့ပူပေါင်းခြင်းအချင်းတခါလေးမှာကျွန်တော်တို့ကြားတယ် presence truth တွေကိုကြားနေပြိုင်မဲ့လဲယုံကြည်ခြင်းနဲ့မရောနှောတဲ့အခါမှာဘာမှအကျိုးရလက်မဖြစ်လား အချို့လူတွေအချို့ဆရာတွေတရားဟောနေရတနာထောင်းနေဆရာမတွေတရားဟောနေရနားထောင်နေခါမှာဒီနေ့တန်တရာတွေနဲ့ပဲနားထောင်နေဒီနေ့ယုံကြည်ခြင်းနဲ့ပူပေါင်းမှုရန်တို့လုပ်တယ်တန်ရှင်တော်ဝိညာဉ်တော်စံတဲ့ခါမှာဝိညာဉ်တော်ယုံကြည်ခြင်းနဲ့လက်ခံနေသူတွေနဲ့ယုံကြည်ခြင်းနဲ့လက်ခံမင်းနဲ့အပြစ်ပြောတဲ့လူတွေဘုရားအသက်တာအစုံတက်กว่าပါတယ်ဝိညာဉ်တော်လက်ခံနေသူတွေရောဖခင်ရဲ့နိုးထမှုတွေမှာပေါဝင်ခွင့်ရတဲ့လူတွေဖြစ်လာတယ်ဟာလေလုယားအာမင်ဒီနေ့ဖခင်တခင်အလုံးလို့တဲ့အရာပေါ်မှာကျမတို့ယုံကြည်ခြင်းနဲ့ ပူပေါင်းဖို့ရံအတွက်လို့အပ်တယ်။ကျမတို့ဖယားသခင်ဟာအေးကျမတို့ကိုသူ့ရဲ့နှလုံးသားသူ့ရဲ့အလိုတော်သူ့ရဲ့စံနာတွေကိုတန်ရှင်သောဝိညာဉ်တော်အားဖြင့်ဒီနေ့မှာဖွင့်ပြခြင်းနဲ့2022ရမိတ်စီတွားမယ်ဆိုရင်နောက်ဆုံးသောကာလအတွက်နောက်ဆုံးသောကာလမှာဖယားအသွုံပြမဲ့တက်တော်တွေကျမတို့ဖြစ်ရအောင်ကျမတို့2022ဟာတာမန်နှစ်ပဲဖြစ်မှာမဟုတ်ပါဘူးထူးခြားတဲ့နှစ်ဖြစ်လိမ့်မယ်။အဲ့ဒီအတွက်အခုခရဲကနေဖယားရဲ့တက်တော်ဟာ เปลี่ยนฌานพยายามที่อตองปุ๋มแม่ลูกฤติเปลี่ยนฌานโกยอัตตะตะเยบุอัตติผิดผู้อย่างด้วยเปลี่ยนฌานอารมณ์แม้อาเป็จินดาผิดတယ်ไอ้ตัวจิมารพยาเยณแน่ยาฤကိုติฤติฤติผิดอ่ะตามันแม้จิมารคริยันตัดอัตตมชินมาซุนเน ဖះရခင်အလိုရှိတဲ့အရာပါလေဆိုတာပိုင်းချပြီးသိနာလေတဲ့သူတွေဖြစ်ဖို့ရတဲ့ဒီနေ့မှာဖះခင်ထံမှာသာ၍ချင်းကပ်ရအောင်သာ၍ဆက်ကပ်ရအောင်သာ၍ဖះတဲ့နာထောင်ရအောင်နှုတ်ကပတ်တော်ကိုသာ၍ဖက်ရွှေ့ရအောင်နှုတ်ကပတ်တော်ကိုသာ၍အ chain ပေးရအောင်ဖះရဲ့မျက်မှောက်တော်ထဲမှာသာ၍အ chain ပေးရအောင်ဖះသိခင်ရင်မျက်မှောက်တော်ထဲမှာဆုတောင်းခြင်းနဲ့မအ chain ယူရအောင်ကိုးကွေခြင်းနဲ့မအ chain ယူဖះတဲ့နာထောင်ခြင်းနဲ့မှာ ပေါ်ပြီးတော့အချိန်ယူရအောင်အာမင်ကျွန်မတို့ရဲ့နှလုံးသားတွေကိုပြင်ဆင်ရအောင်အတွေးခေါ်တွေကိုပြင်ဆင်ရအောင်လှုပ်ဆောင်ပုံတွေကိုပြင်ဆင်ရအောင်ကျွန်မပြောမယ်ဒီ update မဖြစ်ကြမ်းခဲလိုက်မယ်ဘေးအရာမစိုးသေးလို့ပဲ update မဖြစ်ကြမ်းခဲတယ်ဖယားတော့ဆက်ကက်ချင်းမှာ update ဖြစ်ပါဖယားကိုတိကျွမ်းချင်းမှာ update ဖြစ်ပါဖယားနဲ့တွားလာချင်းမှာ update ဖြစ်ပါ update မဖြစ်တော့တဲ့လူတွေအားလုံးကကြမ်းခဲတာကြီးပဲ ရေမဲဆွေးကို جماعه ချက်လို့ပြောတာဖြစ်တယ်။ကျမတို့အတူတူဖယားသခင်ထမ်းမှာအမြင်ရမှာတုံးဝင်ပြီးတိုးတက်နေတဲ့သူတွေဖြစ်ကြ